看前面 哦。你可以说姓刘的。哎，好比。哇。要命啊！是第一集中。是。哎，我怎么是老了？好了了。走，走。啊，看你的几点啊？啊，看你的几点忙？看你的几点忙？在那老头了。好嘞。เอ๊ะบาเอ๊ะบาบาส่งลูกบาอยู่อ่ะมานองไม่ติดอยู่อยู่ค่ะเอ๊ะงะญาณเล้ฉิ่งไล่ฉิ่งญาณเล้ฉิ่งมาเมียอยู่เล้ฉั่วซาจินลูกเอ๊ะอยู่กลางนี้สุกูตองเอ๊ะบาเอ๊ะบาอะลีลีดอกพี่ๆว่าดิเล่งเนาะไม่ดิลูกเนี่ยดิลูกเนาะเปล่าเสียเอ๊ะบาเอ๊ะบาดิมาดิงะญาณนี่อยู่เล้เพี้ยนจิตินี่เนี่ยฉะอังแม้เล้ซวยเมียวก็ไม่ตั้วมาไม่ต้องกอดอยู่เลยบาเอ๊ะบาเอ๊ะบาฉิ่งมาฉิ่งมาฉิ่
不好比奶奶别打人了让你家不比天马你觉得我的就催牛了没劲的就把打的等一点你拉着他们来把你出来了妈耶这马来打你吧呗就跟他不比呀没呢谁家把出来不比他的吧一百一百那你谁谁你要来当那卡不过可怜呢那看你累呢我们来帮你来扶你了
ချက်တော့လောင်ပြရမယ်မေမအိုသေးလို့အပြိုလေးနဲ့တူးတဲ့အေးမမမစိမ့်တဲ့လူရအနာကချင်နှာခေါင်းကရှုပ်ချင်နေတယ်အဲ့တော့ကိုလှပေါက်နေရတာမေဒီရုပ်ကြီးရေဒီပြောချက်ဆိုချက်တွေနဲ့လေညငါးရောင်းမမကောင်းပါဘူးလေမမကျော့ကျမငါးမရောင်းလို့ဘာလုပ်ကောင်းမှာဟဲ့ငါးမရောင်းလို့လေစပားတို့ရွှေတို့ရောင်းပါအေးအမလေးပြောကောင်းနာမေစပားတို့ဘာလို့ရောင်းအောင်ကျမမုံဆုံးမှာဘလို့လို့အရင်ကြီးကြီးမှာတော့အမလေးညမှာသားတယောက်ရှိတာခဲ့ဟောအမလေးအသားသုံးဆောင်လို့မရပါဘူးရှင်အလကားမူယူနီရောင်းရဲရှောက်သွားတာမအင်းငါဒီမှာငါးရောင်းတော့ဝိုင်းလို့ခေါ်ရတာမကောင်းအခုဒီကောင်းပဲသွားတေးချင်းဆုံးမတေးရဲတောက်ပြီးရှောက်သွားနေမှာပေါ့အမသမီးရောကျုပ်သမီးလားအမလေးကျုပ်သမီးရလေမြို့ကိုတက်ပြီးတော့ဆယ်ရန်အောင်လက်မှတော့ထုံနေတယ်တော့တော်လိုက်တာတော့အမရောညာသားသမီးကန်ကောင်းပါတယ်တော့ကျမတော့ဒီငမှုမွေးထားလေဝမ်းရဆက်တယ်တော်ပြီသူ့အကြောင်းပြောတော့မောတယ်ဈေးထွက်ရောင်းတော့ကောင်းတယ်ဆက်သွားမယ်အမပေးပေးလားအေးပါအေးပါပင့်ပေးပါမယ်တော့ညီမလေးလေးတာရရလားပြရပါလေအောင်ရပါလေဒီပွဲမှာငါမပါလို့ပေါ်တာဝဲငါပါလိုက်လို့ရတော့ဘာပြောကောင်းလိုက်မလဲဘာမှပြောမကောင်းဘူးဟမ်ဟုတ်တယ်မင်းအပေါ်ရင်ပြောမနေနဲ့မြက်ဖြူမင်းကိုပဲရွာကောင်းနေမင်းဘလို့ကောင်းမင်းအောင်းမိတ်နေတယ်အကုန်လုံးမောပွဲစားလူမိုက်ပဲနော်မင်းလာပါလာလို့ရတယ်ဒီပစက်နေကိုလေကျုံးမနေရတာဘလို့တော့အတက်ကိုဖက်နဲ့ထုတ်ထားမှသိဖြစ်သွားတယ်ဒီမှာဒီကောင်းလေရဲ့စရဲ့တက်တည်ရဲ့ငရဲပါလို့ဒီကောင်ကိုကြောက်ပြီးတော့ဟာဒီပစံတွေကိုပြန်သိမ်းပြီးတော့လာနေတာအဲ့ဒါငယ်ကြိုက်တယ်လို့တောင်းကြားတယ်လို့ရှင်းတယ်ဟုတ်လားပြန်ငယ်မင်းဒီကောင်တွေဘယ်လိုစော်ထားလိုက်မသိပါနဲ့ငရဲဆိုရကောင်မတရားတော့စက်မကြည့်လို့ရတယ်မဟုတ်ဘူးသူများပစ္စည်းကိုမသိပဲနဲ့ကွာလာထူရဲ့တချောင်းတော့ယူတတ်တဲ့ကောင်ပေါ့အဲ့တော့ကွာငါစီမှာဒီကောင်လိုင်းဟိတာရင်ဆဲတော့လေသနာတယ်ကွာသနာတယ်မင်းပြင်းလိုက်တော့ကိုကောင်လေးဘယ်လိုဖြစ်လဲဟမ်ရေးကွာရေးလေးဖြာစင်းတော့တော့ကွာဟာကြိုက်တယ်ကွာငရေကွာမင်းကြိုက်တယ်မိုက်တယ်နော်မင်းရတော့တကယ်ငါတို့ရဲ့သူရဲကောင်းပဲကွာတကယ်မိုက်တယ်ဖိုက်တယ်မလားဟာတယ်ကွာအားလုံးမို့ဟုတ်တယ်မလားဝရံကောင်းဝိုင်းတော့မဝူးရှိတယ်။စိုက်တော့တော့စိုက်တော့ကာလာတင်လိုက်ဒီနေ့တနေ့ကငါရှင်းမယ်ဟုတ်ရဲ့ဟုတ်ကဲ့ကောင်တော့ဟမ်နေတလောင်းနဲ့နေမရသေးဘူးညီညာသေးချက်ချက်ကိုအဲ့မဟုတ်ဘူးလေမဟုတ်ထက်တဲ့ခိုင်းတော့ပြောတာမဟုတ်ဘူးမင်းကလည်းငါ့စကားရရောကုန်ပြီဒီလောင်းနဲ့နေမရသေးဘူးဆိုတော့ဒီဝိုင်းမေးတိုက်တာနဲ့နေမရသေးဘူးနော်မင်းဒီပတ်စံကြီးရလာတာဒီကောင်ကြောင့်ဒီကောင်ကျေသူကြောင့်မင်းရလာဟုတ်တယ်အဲ့ဒါမင်းဒီကောင်တော့ဝယ်ပေးလိုက်ရှင်းရခွဲပေးလိုက်ဟမ်ကိုတော့ကြည့်တော့မလုပ်ပါတော့ဗျာမင်းတော့ကြည့်များလုံးပါမင်းနော်မင်းမလုပ်လို့မရဘူးလေမင်းတောက်လဲဆိုမင်းဒီပတ်စံရမလားမင်းအခုငရဲမင်းဝေကူပေးလို့မင်းအိုက်ခဲဝိုင်းမှာရှိနေတာပတ်စံတွေအကုန်လုံးသိပြီမင်းပြန်လာနိုင်လားမလားအဲ့ဒါမင်းတို့ကခွဲပေးလိုက်ပြီခွဲပေးလိုက်ပြီပြီးရင်ငါ့ကိုမှကော်မရှင်ပေးဟဲ့မင်းကငါ့ဘာလို့ကော်မရှင်ပေးရမလဲမပေးလို့မရဘူးဒီမင်းကငါဒါသုံးပြပေးနေတယ်မင်းမေးအောင်မေးကြည့်လိုက်ဟုတ်တယ်ဟုတ်တယ်ဒီတော့ပြောတာပန်းနော်ပြောမယ်တမသမတ်ကြောင့်ဟွန်းဒီပတ်စံရလားလာကြောင်လေပေါ့ဟုတ်တယ်ဟုတ်ရတော့ဆယ်ဒီကောင်အကြံဉာဏ်ပေးရအဲရေးတည်းတည်းမြောက်ခံစားရတယ်ဟာတော့နေတာတာရည်ချင်းနော်လူတော့ဘာဖြစ်နေလဲဘယ်ဖြစ်လဲဘယ်တော့တော့ပြီးရှင်းမလို့တော့တော့ဘာမေးပြီးငါပြေးလေအာလေတစ်ခဲနဲ့ခနဲ့နဲ့ပြောနေလားအနဲ့ဒါဘာဖြစ်လဲမြေမှာပြောခနဲ့နဲ့ပြောနေနော်ဆက်ထုတ်လိုက်ခနဲ့တော့အဲ့ဆက်ထုတ်လုံးပြီးတော့လေ။အော်မယ်။လော်ရဲလို့ကြည့်ပါလား။ဟာ။အော်မယ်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 ။အော်မလို့ပြီးရမလို့ကောင်းမလို့ပြီးပြန်လာတော့မှာဟောသူ့အချက်ငပေးကိုပေးလိုက်ဘာပေးရမှာလဲငါလက်ကစင်လက်ကစင်ဟောခဲ့နေဟုတ်ပြီဒါဆိုရောကောင်းမို့ကြည့်ကောင်းမို့မင်းကြီးအေးနေသားမဟုတ်များနေသားမဟုတ်ဘာဖြစ်ကြတာလဲမင်းကမင်းကမင်းရေကောင်းတော့မင်းကပါဆိုင်တယ်ဆိုင်နေခင်ဗျားခင်ဗျားမင်းကမတရားနှိမ့်ဆက်နေရမလားအေးငါမင်းမောင်ရိုက်ရိုက်တက်တက်မင်းနဲ့ဘာမှမဆိုင်ဘူးကွာအဆိုင်တော့မတရားနှိမ့်ဆက်လို့ရမလားငရေစီမှာဒါမျိုးလုပ်တော့လုံးဝလက်မခံဘူးနော်မင်းမရဲမင်းမရဲ
ကောင်းပါဦးမင်းဟာလို့ဗလဲခင်ဗျားတို့မတရားနှိမ့်စေလို့ legacy ပေးလိုက်တာဟာနေတော့တတ်တတ်တည်းနေကဘာလို့လာလဲဟာခင်ဗျားရှုပ်ကြီးနေပြီလေဗျာအခုဒီမျိုးဆိုကြတဲ့မျိုးသင်ရည်ပင်နဲ့ပွက်ထားလားဟမ်အော်မင်းချက်တော့ဒီဘာဝင်စီတယ်ဟာဗလဲတဘာလဲဟာတော့မတော့ဗလဲချက်မောတန်းနေတော့ဟာကောကြည့်ဦးကြည့်ရအောင်ကောကြည့်ဦးကြည့်ရအောင်ကောကြည့်ရအောင်ကောကြည့်ရအောင်ကောကြည့်ရအောင်再看嘛，你叫叶红来没有？你脸啊，我把头发理的，阿拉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 ，阿就太狼狈！难笑了，继续弄。这里我查干嘛？啊，就你要干嘛？需要提供客家的给我查干嘛？兄弟们，那严重啊，大不压垮。我在路上没有。阿斌，阿斌嘞？你用个眼镜嘛，速度比我大。眼镜，眼镜呢？你妈你耶？哦，你妈你耶？没有危险，我们加油，多干那个。哎，这里如果夸张点。啊。嗨。我是啊，我是个，我这边送把鸡来了，送点拉布了。哎，这个这个，那么农历八里八公里，农忙的，没吃个肉，刚公里啊，别挂。买了嘛，买了嘛，给你吃了，太冻，开车来着，叫他干么路的？哎，阿爸给，阿爸，阿爸，这把刀你打野我们白有点俺都要掉了，俺要打进你不打的你就少少给他年底呗喏。好吧嘞，你打真白的，要的呀，俺白努力要了也开的。好多好多，咋的嘛干的我，我白要个俺这个的，都没嘛都来苦劳了，我也的。路差了点咪，这在路边屋里也是俺叫来，白路路长，白路路长，白路路长。白露露讲的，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 露没的啦。你阿拉没听喽，白露露讲的，露没的啦，好。没听，没听我的话。白露露讲的，这嘛啥的，这嘛白露露嘛的，阿拉这嘛没讲的，白露露嘛的。我嘛管别个米。咱家咱家定的是小鸡不养嘛不？小鸡，那都不养嘛嘞，怕个耶？嗯，不当了。对呀，不当了，阿不嘞，不当，这嘛老干的嘛嘞，怕个。毛包啦，你这个，老大都要的，要东东做不当，我把这东东来要给。东东东，哎，阿不嘞，这嘛这把些嘛嘞，那厂老板爷爷了，东东做那都搞完，这嘛不都老去玩嘛嘞，都搞完。阿妹呀，哪里的白的什么啦？嘿，俺白白放着俺小孩嘛嘞嘿。周边白白边，你那白白混混心里你也冤嘛喽？赔那些人不算人事的。他都不住了，你冤嘛赔的？你不冤嘛也得么？我不冤嘛也得，走，反正爸爸不使用。到底那不管，我赔冤嘛多也喽，他冤嘛他赔完喽。水哥，俺兄弟们这该的事哪里了？哦，我明白了，对不？是实情的，对吧？我这样露露下来，肯好找不着。寂寞格雷西就多比，寂寞格雷西楼上忙个爷呀，哪里挨了别红路没？没路嘞，忙的路路没得红喏。没路的路嘞，路西路啊，你嘞，我好啊，人西屋，没路啊，一好你了呗。给给给，东东不给他吧，那你路路吧，别给。哦，怕个，有别人出来说嘞，东东不是路爸妈嘞，怕个，我走路怕冷。这妈妈是那当官了吧嘞？我俺老公啊，把给钱出来，我把给没嘛衣服也嘞，这妈钱也嘞，俺嘴嘞，俺老公嘴嘞，俺那把给没出来，这妈那当官出来。我这衣服没嘛嘛，别说俺嘴就他妈的没地方哇！别给别给，是啊对。哎，那当，你才用俺三年五。俺当，不用。这妈当，我回来就弄。回来没？回来没？太当，就俺给他，光的。你莫一话，我你眼睛眼窝对眼睛我塞呀，欧妹，回去，哎，我嘞哎呦都哪里了呢？当的，啊，听阿爸那个说，某年的这没办法追看家的，啊，哎呦，追一个的哪里的？哎呦都老，看我多大吧？马布，马布。
ไม่อ่ะอย่างนั้นจีรับไหมไม่ใช่หรอกตัวน้องมันจะมาเปลี่ยนตัวน้องยุ่งมาไหมงาเรื่องยี่นี่กูเลยงาเรื่องยุ่งมาไหมเฮ้ยยี่เซ่หมาบุยี่เป็นใส่ในเปลี่ยนยาหรอพี่บีบีเลยไหมอ่ะแต่ว่าดูผู้ใบยาวแพ้ตัวยังเด็กแพ้ในนู้นจะเอาความเสียไปหรอเปล่าไม่เลยเจ้าก็ตั้งเลยแต่ในภาษาเป็นเราไม่ทราบมันเลยตัวตัวกาบีเราจีจีจีเนี่ยตัวงาเงยเนี่ยมาใช้วิธีไม่จุดเลยไอ้ที่ไม่มาตั้งหุ่นเนี่ยเปลี่ยนยี่เดือนละ มันเอเซียงทางเลยกูว่าเราไม่คุ้มมันไม่ยากไปเนี่ยแล้วการเนี่ยต้องสามมือเพ่กันสานี่ครับไม่บ่ได้มาเปลี่ยนเลยเย็ดต่อดำมันเนี่ยตุ๊กเพ่ไม่ได้กูตุ๊กเพ่ต้องยังมาสอนเราไม่ได้กูมันยังมาขอบูตุ๊กเพ่แต่มาตัดบูเย็ดต่อเลยตัวเลยใจรู้ต่อจ้ะเย็ดต่อไปมาพูดจ้ะบ้ามาไม่รู้เฮ้ยไงยังเชื่อมาพูดจ้ะโดนเลยแล้วไปจีนมาไม่รู้งานมาเราดิไงเงี้ยเราไม่ทันดิเย็ดตัวเล็กมันเลย เชื่อสิยากรรมเราปวดหัวตาเลยสิเย้ทุกคนสมิเปียชาละนี่แต่เงี้ยนี่เราไปดูเนี่ยอะไรเนี่ยผมไม่มีมันเนี่ยตีละพ่อมาใส่หูไปจู่ก็โตมาบูเนาะจู่ใครได้เงี้ยสัวจู่ก็ตัวเย่เลยไอ้เจ้าเงี้ยลูกคนละเย่มาพ่อเดี๋ยวเดี๋ยวเราต้องเนี่ยเนี่ยพ่อก็เย่เนี่ยพ่อไอ้เจ้าเงี้ยเย่บ่ต้องเราไปดูกูจะดูบ่ต้องเราไปดูเลยไม่เอาเลยไม่เอาดูเราสมัยนานเลยมาบูเย่เว้นน้อยเลยดูเรานานเลยคุยเรากันคุยเราเป็นน
我讲你，我一路上那种亏钱嘛，刚亏钱嘛，刚没有，昨天没搞回。哎，昨天还做夸张来呗？哎，你老表你都他妈的，今早我查漏了呀，今早了耶。 没有没有没有，我的阿妹嘞，我没得那是哪里，伢家是还有少奶奶，然后后面见面了，好，老师来，哎，吃茶呢，对不对？好，明白。好。张柳，哎，你过来嘛，是的。是嘛不？那是我来给的。嘿，把那个来没做嘞，哎，你也来的。哇，我这红包又来，多少人拿的哈？ 我哥是干啥？别弄那嘛，不给啥兄弟好。你哥最近我没有最近都咋了？哎，你妈那咋了？不弄了，不弄了。没那个，哪个他给的吧？哪个没？哎，你让我爸我奶奶，哎，爸我奶奶。哎呀，你那不要！好了，那没那个啥。再的，俺俺这就，别弄我爸一万。对呀，那低头路没哪来的，低头那么有事。 哎，别动！俺下来不，俺自己来了。哎呀，妈端俺的没，俺爷，这卡带我微信拨没来没？啊？哎，走吧，走吧，哎。好耶，走吧，走。对了，对了，没。这边没看见没？啊，没看见。啊，没事嘛，那咱们爷爷家父母叫的。 到底咋回事？你养哪路？俺家在哪里？你这立马抽家里了，俺家。哦，抽不下了，你给我便宜点了吧？没得用的，人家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 人
မနေ့ကအကြံနဲ့အနဲ့နေမှာပေါ့ရေဒီမတော့ပါနေတော့လားငါသွားမှုလေဟာအရက်တော့မှုရှင်အသေးချမ်းလေးသေးတယ်ပါလေနင့်ကိုချစ်တဲ့အသေးလေးမရှိတော့ပါနဲ့ဆိုရင်အ
မလေးကြားကြောက်လို့ရှင်ကိုရှင်ကြားထက်စိုးနေတယ်စိုးအောင်ဟာတဲ့လေဟဲ့ဒီမှာဘယ်လိုဖြစ်ပြမလဲနေအရက်မတော့တော့အရက်ဖြတ်မယ်လိမ္မာမယ်ဆိုရင်လည်းဘာညစင်းလားဟုတ်ပါဆိုရင်ငါလိမ္မာဖို့အရက်ဖြတ်ဖို့ဘာပဲကလည်းစဉ်းစားလိုက်ပါအမေစင်းစားပြီးပြောဟုတ်ပြီပြောညမလည်းမပူတော့ဘာမပူတော့ဘူးဖူဖော်နေတဲ့ချိန်လာဘူးမှတ်ကြည့်လားဟုတ်ဆိုင်မှာဖေးတာဖူတာလည်းရေးဆိုင်မှာနေရတယ်တော့ကတဲ့အောင်တော့မင်းသိမအေးပါမင်းကောမသေးသေးဘူးသာငါသိပါတယ်ခါအမေရဲတော့有心多我拉皮亚瑞满地公内这妈面的青菜孤寒叫叫默默泪台都把克雷内比雷的干干哪里是哎妈都已拉皮拉皮拉皮拉吧哪里是耶没来的阿们来မတော်ရနောက်ကြတာတော့ပြီးပါအေးပိုက်ကအခုမှရလို့ပါဒီမှာငါးလေးကြည့်ဦးကျမဖောက်ပြရအောင်ငါးလေးရပြီးတော့ပုတ်ကုန်မပုတ်ပါဘူးအေးဆယ်ရပိုက်ကအခုမှလည်းဆယ်လိုက်တာငါးလေးကလက်မလက်လမ်းမလမ်းဟင်တားလေးစေမြည်ရလေလမ်းချက်လွန်ရောအေးမလေးပူလိုက်တာလည်းလွန်နေတာပဲမြည်ကငါးသွားရောက်မှလားပန်းသွားရောက်မှလားအမရေလူတွေကြောက်တဲ့မလားငစိမ့်တဲ့ဆိုနန်တဲ့ဆိုနှာခေါင်ရှုပ်ချင်ကြတာကျမခစ်တဲ့ငစိမ့်တဲ့နော်အလန်းလိုပြီးအလွန်လန်းနေမှာအဲ့ဒါမှဇေယောက်ကောင်းမှာအမရေမလေးဟုတ်ပါဘူးဟုတ်ပါဘူးဇေယောက်ငါစုံရလားအမရေစုံမတော့စုံမဒီမှာငါတလောက်နေတော့မာတည်တယ်ဖေမရှိဘူးပါတို့ကြတဲ့နောက်ကြလို့ဆိုငါမလောက်ဆိုတော့ဝဲလေးကပြဿနာရှာချင်တယ်သွားမယ်သွားမယ်အေးပါသွားပါသွားပါသွားပါအမဟေးအကျန်ကျမပတ်စားယူနော်အေးပါရပါလေပြောရမယ်လူတွေကြားလိုက်ဦးやるな。なんとかついてる。あれ、何やそれね。町の住人ね。どんな夜パンが倒やまれ。何やそれもないね。せんのがへ。あれ、何やそれね。我来ちゃうの。え、なれせ。哥明哥来耶！哪个的吧？哦，哪个送的那边？哪个吧？哪个吧？我你有你往里干嘛？你你哪里？哎，阿妹哩，男的嘛，男多的。哦，哪里？嗯，男。去哪里啊？毛里哪里啊？男。这嘛，俺来这个哩，这嘛，咱他妈哩，俺他老古哩，哪年生的？伢啊，我讲伢。哎呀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 嗯你弄啊我看看没毛病的那边我的哎那套卡比我还呀我现在我谁要比那边叫做闺女我幸福了对我泡在那里六六六四六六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 好的你这么的不是我爸他的追的嘛这么的没人家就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 媽咪哎好爸比爸比媽咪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 
မပြောမပြီးမတီးမမီမဆွဲမပါမလာမရောက်မတော့မဝဲတော့ဆုံးမှာဟဲ့ဒီကြိုးလိုက်အဲ့တော့မြတ်ကြံလူကမိကိုချစ်တယ်လို့ပြောပြတယ်။ဟောအဲ့လိုပြေးပေးပါတော့။မာဒီတိုင်းဆိုင်နေမလား။ခါကနေမှာဘောကွာ။အာဒါဖြင့်မြို့သူကပြောလိုက်ပြီ။ဟင်။ဘာပြောလိုက်။ဟောအတော့အစားကဲော်နေတဲ့။အဲ့ဒါမှငါလူချင်းတဲ့အဖြေမျိုးကိုစဉ်းစားပြီးနေ။ဟောဘာလို့လဲဆိုမကောင်းလဲတော့။ပြလိုက်တော့ပြလိုက်တော့ရစ်စစ်တယ်ကောမင်းအရင်သမားကြီးကိုချင်းစားဘူးဒုတိယဖက်ငါပဲပြသွားမလဲဖက်လို့ရမလားဟမ်ဟုတ်တယ်ဟုတ်တယ်နော်အေးရဒီရလူကချင်းပြလို့မရဘူးနော်ဒုတိယပြလို့မရဘူးငါအရင်ကမပြနဲ့နဲ့မင်းပြသွားလိုက်နော်ကျမကြီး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 ဘာလဲအေးဒါပဲငရေရငါဘာမှသိမှုမင်းညကြလူရဲ့ဘွားမင်းတော့မမနီးစက်တီးတယ်ငါလေမပြောလို့တီးတယ်မိကိုကိုအထင်ကြီးမနေတော့ဟမရွာတော်မဲငမိုးရှိသေးတယ်ဖဲငမိုးလေငမိုးတွေအများကြီးဖဲခူးရဲ့ငမိုးလားအဲ့ဒီသမားငမိုးလားဖဲငမိုးလေအဲ့ဒီကောင်တွေစိုးတယ်ဟမ်ရှောက်ကကလာတဲ့ပေသိငမိုးမျက်နှာတစ်ချမ်းမိုးချုပ်နေတဲ့ကြုံမိုးပါနေနဲ့ဆက်ဘူးတယ်ဘာလို့ဘူးတယ်နာမဲတယ်နေဆက်တယ်အော်ချက်ဘူးချက်ဘူးအဲ့ရဟေးအဲ့ဒီကောင်ဟာတဲ့ဝဲရပြီးပတ်စံရှိဘူးမြကြံလူရဲ့အမေဘောစိမ်ဘူးကဒီကောင်နဲ့နည်းနည်းကြည့်ဘူးဟာမဲရရေဒီတခြားစီစိတ်မှာအမွေးတပေးမှတော့မစီတော့ဘူးအဲ့တော့ဘူးပြူးတယ်ဟာနေကြောင်းမဲကြီးကဘာဖြစ်လဲကွာကဲစက်ဘာလို့ရမှာလဲကဲပြောဟောဟဲ့ဒီကအဓိကဥသာဆိုတာဥရလူပဲငါတို့ကောင်ဥနေတယ်ဟုတ်ငရဲဥနေတယ်ကွာဒါလေးဒါပဲဒီမိုင်နိုင်မှာဒါပဲဘာလို့ဒါလေးချစ်မြတ်ဗျူအဲ့တော့ဥမှုတော့အခုလေးကတင်းရမှာဟာတင်းရတယ်တင်းကြိုက်ပါတင်းကိုမိတ်လုံးထားလို့ဗျာဟာမမရောမရောမင်းမင်းမချီဟုတ်တတ်တယ်လို့ဟုတ်ဟုတ်တင်းဟိုင်းတာဒီတလုံးတင်ခိုင်းတာမဟုတ်ဘူးအကျိုးနဲ့တင်မခံနိုင်တော့ကိုရှင်မိခွားဟုတ်ပါတယ်ပါတယ်ငါတင်ခိုင်းတာမင်းရှင်နေကအချစ်ဒီဂရီတွေကိုတင်ခိုင်းတာဟောဆွဲတင်ခိုင်းတာဆွဲတင်လိုက်တော့ဟာမင်းကငင်းငင်းရွတ်သွားတာရှင်တော့ရှင်တော့မတော့ရတော့ဟာတိုင်ရဟာမတော့ရတော့ရှင်တော့ခေတော့ခေတော့ဘောပေါ်သွားပြီပြီးသွားပြီနော်သုံးသားသုံးသားသွားမယ်ဘယ်လိုဆိုပါမယ်ဟာမင်းမကြီးခွင်ရော့ပြတ်သွားပြီချင်းတော့မကြတော့ဘယ်တော့များလဲဗီဒီယိုတော့ဒီကျူးမျိုးကဘုံမကြည့်တယ်အိုကင်းတော့တော့ဘယ်တော့မကြတော့ကျွန်တော်ကလည်းတက်မမေအိုင်တဲ့ထောင်းနေဟင်းတက်မမေအိုင်နေကိုမင်းလိုက်အော်နားလေးစိညီကိုတွေ့ကျင်နေတာနဲ့အတော်ပဲဟုတ်တယ်ညီယောက်ျားမနေ့ကအကျွေးငါးရထားခဲ့ပါဆိုလို့အဲ့ဒါလာဝင်ယူတာမပေးနိုင်ဘူးဘာဖြစ်လို့ဘာဖြစ်ရမှာလဲညီရောက်လိုက်တဲ့ငါ30သားတောင်ယော့နေတယ်လေအဲ့ဒါကြောင့်ညီကိုထပ်မပေးနိုင်ဘူးဖဲနဲ့မဟုတ်တာတော့ညီရောက်ပြန်ငေါတဝီရှိပါတယ်တော့ညီရောက်ကြတဲ့ချိန်ကြီးကိုချိန်တမ်းမှာချိန်ဝင်ရှာကိုရှာတော့ဟိုကြလို့မ35ချက်တောင်ကျောက်က50ချက်တောင်ရှော့ပေးလိုက်ပါသေးတယ်တော့အမလဲဟေးညီကလည်းငါမရှိခင်ငါရောက်ကြအောင်ညီကအီစစ်ကလေးလောက်ပြီးတော့အလဲခိုးပြီးတော့ငါထိုးရောက်တာငါမသိဘူးများပတ်နေလို့လားဟာအီစစ်ကလေးအယူအလောကကျောက်ငါရောက်ရင်ကျောက်ကတော့လူတွေသိတယ်ညီရောက်ကြတာကျောက်ကိုလိုက်တနာယူတော့ဘာလို့လဲအီလာကြီးစကားပြောတာသိတယ်အမလဲငါဖေးရကြောင်းမြန်တော့လာပြီးတော့ဟဲ့ဒီငါရောက်ကြအောင်မထိနဲ့တော့ဒီကဘာလဲငါရောက်ကြအောင်နာဘူးလဲပါလေနဲ့ဟေးထိနေလိုက်ဟဲ့ကောင်ဟဲ့မိသားနဲ့တသားနဲ့ရှိတဲ့ငါရောက်ကြအောင်ထိငါမခံနိုင်ဘူးတော့ပါသွားရပြစ်မယ်ဘာလဲရှင်းအဲ့ကြောင့်လဲစိတ်နဲ့မလဲငါရောက်ပြီတော့မယ်ဘာလဲလဲလောက်လဲလောက်လဲလာမှာမင်းညလဲစိတ်နဲ့ရဲဘာလို့ကြည့်နေလဲ။အမေအထွေးယူပြန်မပေးလေဘို့ထွေးတောင်းနေအတန်းတစ်မျိုးဖြစ်ပြီလေ။ခင်ဗျားလေတရားကြည့်ယူပေးရမှာပေါ့ဗျာ။ဟဲ့မပေးနိုင်ဘူးဟဲ့မပေးနိုင်ဘူး။အမေမပေးလို့ရမလားတရားကြည့်ယူပေးရမှာပေါ့ဗျာ။နေအမေရလေငါရောက်ကြအောင်အီစီကလီလောက်ပြီးတော့လေငါ့ကိုအလဲခေါ်ပြီးတော့လေငါထိုးရမှာလားဟဲ့မပေးနိုင်ဘူးမပေးနိုင်ဘူး။မင်းသား
တော်စားပါနားလေးကိုညီးနေတာပဲဒီမှာအဲ့ဒီအော်ကြောလန်တောင်းပြီးကိုပေးပြရှိတာပေးပြီးမောင်းထုတ်မလိုက်ဟာအမရဲလိုက်မောင်းထုတ်ကျုပ်တော့ပါလေညညငယ်ရဲ့ငယ်ရဲ့ဝင်မပြောနဲ့ပြန်ကွာဘာလို့ပြန်ပါလဲကျုပ်မေးပြပေးလိုက်စားပါမယ်ပေးမယ်ပေးမယ်ရအချူးစရာတောင်းပြီးရကတော့ဟာအမနဲ့ဆောမရဲရဲ့ဆူနေမှာရံပြစ်တာပဲနေမှာပေါ့ဗျာ။အော်အေးမကြပါဘူး။နင်တို့အိမ်ဘက်ကလေဆူညံဆူညံနဲ့နေအသားကြီးပဲ။အဲ့ဒါရောဗာဖြစ်တာ။အဲ့ဒါလေချက်ပြီးရံပြစ်တာ။အမေရဲ့ကျွန်တော်ဖြစ်တာ။ဟုတ်တော့နင်တို့သားမီးရလေလေကျုံတလုံးကိုရံပြစ်နေတော့တာပဲ။ခါမချော်လေ။နင့်ကိုကျုပ်လိုက်တာနဲ့အခုကိုညားလိုက်တာ။ဟော။နာမည်ကငရဲပါဆိုတော့ဟာတရားလေ။အခုနင်ငါ့ဘက်ကဘုံကြမ်းလိုက်တယ်။ဟောပါလေတော့။အခုနင်ငါ့ကိုစောက်တာဟာ။ဒီလက်ကူတို့လေးတို့ကလာခဲ့နေ။နားနဲ့မရဆာကြည့်ပါလား။ဟုတ်ကဲ့ဆာကြည့်ပါလား။ဒီလက်ဆာကြည့်မယ်လေ like ရပါလား။အအဲ့ရတကမာကြီးတော့စိတ်တမ်းပြီးရဆွမ်းလာပို့ပါလေခင်ဗျာအာကောင်းတာပေါ့လူစင်းကောင်းတာပေါ့ဒါနဲ့ဆွမ်းလာလူတဲ့ရွေးချက်ကလေးလေးပြောပြပါတပည့်တော်ရဲ့ခင်မောကဆုံးမသွားတာ10နှစ်ရှိပါပြီခင်ဗျာတပည့်တော်ရဲ့ခင်မောအတွက်ရည်စူးပြီးတော့ဆုံးပို့လာပါခင်ဗျာဟောကောင်းတယ်တော်ကြီးရဲ့တို့ဘုရားမှာသာအစဉ်လာမှာကွယ်လွန်သွားလိမ့်သူကိုကြိုက်သူပြီးတော့သူကရည်စူးပြီးတော့ပြန်လာလို့ရှိရဲ့
ပဋိဌာနာတော့ဥဒ္ဒဌာနာတော့ဒိဋ္ဌာနာတော့ကြာရမြင်ရကြုံရကနေပြီးတော့ဒီဥဒ္ဒဌာနာကိုနှုတ်မောတာခေါ်နိုင်တယ်ဒီလိုကျိုးရတော့ကွယ်ကောင်းမှာပေါ့ဟေးဟာဒီဘောင်းဥဇမဲစုပ်သွားနေဘူးဘူးတကယ်တော့ငရေပါဗျာဩရွာလေးကခါလေးစိန်သားငရေဘူးတိပါမင်းတို့ရောတော့မှငါအကြောင်းကိုရောက်လာပါလားကွာဟမ်ဟုတ်ခွန်ကြောင်းလိုက်ရင်ထမင်းကျုပ်ပဲဆိုလို့ပါခင်ဗျာအေးကောင်းပါတော့ကွာကျောင်းကံဖရာကဆွမ်းကြံခြင်းကြံတွေကိုယူရလို့ရှိရင်ကာယကဒုက္ခတော့ပြည့်စုံတာပေါ့ကွာနော်ကျေးဇူးပါကဲအဲ့လိုဆိုရင်တို့လူမဲ့တမ်းမယ်ဆိုရင်ဘုရားဘာသာတွေထုံးတာအတိုင်းမိမိရဲ့စိတ်ကလေးတွေတန့်စင်သွားအောင်မပါပြီးတာလေးဆောက်ကြည့်ကြနော်မပါရည်ကြကြပါရခလို့ကြပါနာတိပါဒဝိရဏိသိခာဗရံသမာတိယာမိပါနာတိပါဒဝိရဏိသိခာဗရံသမာတိယာမိအာရိဏဒါနာဝိရဏိသိခာဗရံသမာတိယာမိအာရိဏဒါနာဝိရဏိသိခာဗရံသမာတိယာမိအာမေတုမိသာသာရာဝိရဏိသိခာဗရံသမာတိယာမိကာမိတိမိသာသာရာဝိရဏိသိခာဗရံသမာတိယာမိမူသာဝါရာဝိရဏိသိခာဗရံသမာတိယာမိမူသာဝါရာဝိရဏိသိခာဗရံသမာတိယာမိသူရာမေရယမြဇဗမရဌာနာဝိရဏိသိခာဗရံသမာတိယာမိသူဒံမိရယမြဇသမနာဌာနာဝိရမိသိခာဗရံသမာတိယာမိဣဒရနေနဖပိသင်္ဂသီလံဓမ္မံကာရုဝံကတောအပမဒေနသမ္မာဒေသာအမဘောရိဝစုနာအေးဒီဘာကြီးတို့မိုင်းတို့ငါးပါးပြည့်စုံကိုခောက်ပစ်တို့ရဲစီတို့ကိုပြငါးပါးစီရဆောက်ပြီးထိုင်တာပါဟိုဆရာတော်ဗျဟိုအရှင်ဘုရားငါးပါးသီလပေးတော်ဒီငရဲသူတော်မေရယမြတ်စွာဘုရားမနာထနာအပိုက်ကိုလက်မဆုံးဘူးဗျာဟိုလာလေတော်ပါဗျာတော်တော့မဆိုးပြီပါဗျာအာကျင်းလိုက်တဲ့ကောင်လေငါးပါးတိတာတော့လုံးဝပြေးရမှာပေါ့ဘယ်လိုမဆိုးလဲဟိုတပည့်တော်မလေးပါဘူးခင်ဗျာဟိုဒီအပြန်ဇော်ထဲမှာတကယ်ကြီးနေနေရေးတော့ပူချင်းရလို့မိုက်တယ်ရေးတယ်အေးမင်းငါးပါးတိတာကိုမှလုံးဝဖြေးနိုင်မှာဖြစ်တယ်နောက်ဘူငါကြောင်းလေးပြောတော့မှာမင်းမပြည့်ဖြစ်သွားနေတယ်ဒါနဲ့မပသေးပါဘူးခင်ဗျာငါလည်းတော့ပါဘူးသူမနေ့ကသူ့အမိနဲ့လည်းရန်ဖြစ်ပါတယ်ခင်ဗျာသူကိုဒီဘာလို့ရှောက်လဲတိုင်းပါဟုတ်လားခင်ဗျာဟိုရန်ဖြစ်တာမဟုတ်ဘူးခင်ဗျာဟိုတားမိချင်းဟိုအယူဆမတူဘူးအခြေအတင်ဆွေးနွေးကြတာပါခင်ဗျာဟုတ်မိဘကိုမစော်ကားမပြုမရဘူးလို့လက်စွာဘုရားခင်ကိုယ်တော်ရင်ထောကြားခဲ့တယ်ဘေကရတုံကမာတာပိတုဥပဒါနံမိဘကိုလူပြည့်စုံပြုရမယ်ထောကြားထားခဲ့တယ်ဒီတို့950ဒီဘတ်တော်ကမိခင်ဆိုတာဘလူမကြီးပဲဖြစ်နေကြစားစိတ်နဲ့တော့မပြတ်မရဘူးတဲ့မိဘဆိုတာလူဝဲဝဲကျူးကျူးကန်းကန်းဘယ်မျိုးနဲ့ဖြစ်ဖြစ်ဘယ်အခြေအနေရောက်ရောက်ကိုယ်ကိုမွေးပြေးစုံပြုလာတဲ့ယေရှုအမြဲတမ်းကြီးတယ်မိဘကျေးဇူးမြင့်မို့ဘူးလို့သာသူရှိရတယ်။အဲ့ဒါကြောင့်မိဘကိုဘယ်တော့မှမပြမရဘူးမစောပါဘူး။အဲ့တော့မင်းမျိုးကြီးသားမင်းမယမှုဆုံးမကြီးမင်းကမဆောင်မိုးရွာမရှောင်းဒီအောင်ပြောမင်းကိုကျွေးရတယ်။ဒီတော့ကမင်းအပေါ်မှာမင်းမိကမွေးကျေးဇူးရင်ကောက်ကျွေးကျေးဇူးကတော့ကြီးနေပြီ။ပြီးတော့မင်းကကုလားမိလားကကျွေးလို့ဒီတော့ဆောင်ငရဲ့ကွာမိဘစောကဘုံရှိလားလေမင်းမကြောက်ဘူးလားကြောက်ရတယ်အေးကြောက်ရင်တော့ဒီမကောင်းတဲ့အရာတွေမလုပ်နဲ့ဘူးကွာဒီမှာဗျာတပည့်တော်စူးစမ်းပါမယ်ဗျာအေးဒါလူသားလူသားလူတွေအဲ့ကပြေဟေးဟာနေစုံပြေတော့စူးစမ်းတော့နော်တင်ပါဗျာOh, yeah.
ချက်တစေတန်းရဲ့ဟာတို့တော့စားကောင်းတော့လေတထုံးနေနေတော့တိလိုက်တာနှစ်ပတ်မှမဟုတ်ဘူးဒါတော့ဟိုကောင်လေးနဲ့တွင်ရဲတော့မှမဟုတ်ဘူးအမှန်ဆိုလို့ရှော့စားတာဟေးဒီတော့အခုမှဆရာတော့ဆုံးသွားလိုက်တယ်လေသုံးဆက်ရှိပြမင်္ဂလာတရားနဲ့အညီသေးတည့်ရက်တွေကိုမဆောင်စားမနေလို့ပြောလိုက်တယ်ကျေးဇူးတင်ပါတယ်။အော်မလေးမောင်ကလူမကြောက်ဘူးပေါ့။ဘယ်ပြောတော့လဲ။ဒီတော့ပြန်တဲ့နေ။နေနေငါ့လည်းလာကြိုက်တယ်နေကလည်းအရက်ကိုကြိုက်တာရက်ကို။ဟာ။အရက်ကိုကြိုက်တာတစ်ပိုင်းနော်။လေးကိုကြိုက်တာတစ်လုံး။ဟာ။ဒီကအရက်ကမရက်သမားစကားပဲပြောလို့။ဟုတ်ပါဘူး။ဟာလေးကြိုက်တယ်တစ်လုံးဆိုတာတော့ငါဘော့ဒ်ကိုလည်းကြည့်ကြိုက်တာချစ်တော့မှာ။ပိုရီပြောနေပါလေ။เออเอออลุเลยบาเลยลุซีบ้องบาเลยชะมาฮะเนี่ยอเมตบัวจ๋าคิดเฉยๆนะฮะมึงรู้จ๋าชูใส่บ่อ๋อเนี่ยนี่ไม่ใส่เลยยามล่ะอะกูสอยเลยยัวเลยบ้านอ่าวมองหมู่จอมอตัวนี้ง่าอเมสนาช่วยดิสนาญาติสนาเนี่ยลาตีนดาวเลยยินดีล่ะอะเราอเมยะตบัวจ๋าเลยฮะเนี่ยอลุเลยยังลุซีบ้าเลยคิดลุสิง่าอเมสนาลาตองง่าอะกูคิดเฉยๆนะฮะคือจ๋อเนี่ยไอ้กองนี่คือตบัวจ๋าမမကြလို့ဘောဟဲ့အမလို့ငါဖေးရေးပေးနေတာ။ဘယ်လဲ။ဟောအကြည့်ကျဆိုလို့ရှိရင်။ဘာလို့ဆိုရင်လည်းငါတက်ခံလို့။မိကြိုက်လို့ပါလား။မကြိုက်ဘူး။ဟင်း။ငါနေ့မကြိုက်တာပေါ့လား။ငါနေ့ကြိုက်တာ။အမေကကြိုက်လို့ရမလားဟဲ့။ငါပြောပြတာလေ။ညကြညို။ဘာတော့နေရလဲ။ရှားတော့လေတော့သုတ်ကပ်ပြီးနေ။လာခဲ့ပြန်မယ်။လာပြီပြီလာပြီ။โอ้บลีนี่มันจะตบลีไอ้หลอดเดียวไม่ผิดหรอกช่อมาช่อมาไอ้หลอดใหญ่ตีนลงไม่ได้หรอกโอ้นี่ไอ้อลปยาตัวเมียจานอยู่เนี่ยยัดเพชรไข่တော့เบยอ่ะเล็งมานี่บ่เฮ้ยแล้วก็ว้าวนี่อสิบีนี่นะอืมชินจอดก็ก้าวนี่บีอ๋อลุลุบาเด้ซีว่าชาบาเด้พี่ตู่ละก้าวมาเด้อ๋อถ้าสมมุติญาติออกมาบ่โหเฮ้ยอย่าลุลุเสร็จว้าเมียซูจี้บัวเสร็จဖြစ်နိုင်ရွာချက်ချင်းတော့တတိပြချက်ဘာလို့လို့ဆိုမှာကျန်ကျန်လေးပဲပြေးသွားမှာဒီခေကြီးထဲမှာအမြန်ဆုံးချမ်းသာဖို့အတွက်ဆိုရင်ဒီလိုလို့ဒီဘာလို့ဟာဒီဘယ်လိုမျိုးငါဖဲပြီးတော့ပတ်စံမချောင်းလို့ဟာအဲ့လိုမလုပ်ပါဘူးအမြန်ဆုံးချမ်းသာရင်ဘင်းရောက်ရလို့ပါဘင်းရောက်ရလို့ရောရွာထဲမှာစိုက်ကြအသေးမရှိဘူးဟာဟုတ်လားဘင်းရောက်ရဘလူသွားဖြစ်မှာမလို့ဘာပြောလဲအဲ့ဘင်းကိုပြောတာမဟုတ်ဘူးပါဘင်းဘင်းဒီမဘင်းနေလို့ဟာကျေးဇူးတင်ဘလို့ဘောဘယ်လေးမရှိတာအေးအဲ့ဒါဆိုတပြတ်တည်းကွာမင်းကလည်းရဲစရဲတက်တည်ရေဆိုချာဟုတ်ပါမင်းတို့မတော်တော့မင်းနေဘူးဥပဒေနဲ့မလို့ကနေဘာလို့မလို့ဘူးတခြားကျတဲ့ပြောပေးစားပါကွာမင်းကလည်းဟေးဘာမှမလုပ်ဆိုမင်းဘယ်လိုလုပ်မင်းမှအရင်ရှင်းနေမရှိသက်ဆက်လည်းမရှိအရင်ရှင်းနေမရှိဘယ်လိုလုပ်ပြောဒါကကုသကမကောင်းသေးလို့ဟောပြေမချဘူးလားပြန်ဆန်းလာတာပဲမြင်ရတယ်ပြန်ထမတော့မြင်ရပြီပေါ့ကွာဘာကြီးဆုတ်ပြောနေတာလက်တော့ပြည့်တဲ့လက်ကိုပြောနေတာလေငါလည်းအဲ့လက်မပြောနိုင်လေသောက်ပြမလို့လေလှန်ထားလာတယ်မြင်ရတယ်နော်ကန်ထားလာတာမမြင်နိုင်ဘူးတဲ့အခုကကန်မကောင်းသေးလို့ကန်ကောင်းတော့မြင်နေလားမြင်နေတာပေါ့ရောင်းဖုံးကြောင်ကန်ကြီးတဲ့ယူရဲမျိုးဖိလည်းမဖုံးဘူးကြာမျိုးငါးပါးနဲ့တော့မှလားအဲ့ဒါကန်ကောင်းတာအဲ့ဒါကန်ကောင်းတာဘာလို့ရှုပ်ပြောနေလဲအဲ့ကန်ပြောတာမဟုတ်ဘူးကောင်းမှုကုသိုလ်ကံကိုပြောနေတာကွာဝေးပါကွာဦးကဲဝေးလိုက်တယ်ခင်ဗျာကဟာဟာဘူဝေးတော့ကြာအဲ့ဒါပြောတာမဟုတ်ဘူးအတွေးခေါ်နေဝေးနေလို့ပြောတာဟင်မျိုးမျိုးအော်အဲ့ကောင်လေးဟမ်ဒီမှာလာကောင်းနေကြအမေလူငင်းကပြောက်နေတာဟုတ်ကဲ့ကွာပြန်ပြန်မင်းရဲ့သူရှိဘာမှမရှိဘယ်ကြောက်အာဟိုကရောက်သွားနေတာကွာဟာတော့အာအူလီဥညာခုံးနေကွာအလူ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 အမေရိုင်းလိုက်ဆက်ဆက်တယ်ကွာအမေဦးလေးအလူရှိတာငါတို့မဖိတ်ဘူးပြန်နေချင်းမိထားတယ်အေးရတယ်ရတယ်နော်အေးမင်းဦးလေးအလူကိုငါတို့မဖိတ်ဘူးဟိုငါပါကြီးလေအဲ့ဒါကြည့်မဖိတ်ဘူးမဖိတ်ဘူးပြန်ဒီနေ့တော့ဖိတ်တော့ပြက်ဆွဲပါမောင်းဆွဲမောင်းဆွဲဒီကောင်ဘုရားလေးပြောနေကြတယ်လေမင်းတို့လည်းလူကြီးတူအလူရှိတာဟုတ်တယ်လေအလူကအခုမှမဟုတ်တာတပတ်ကမှရှိတာအဲ့ဒါအငါအလူမနိုင်ငယ်ငါဦးလေးသွားပြီးကုညီလောက်ကင်ပေးနေတာအားကြောင့်ပြောက်နေတာအခုမှဒီရောက်လာတာဟာဘုရားတပတ်ကမှအေးမင်းတို့လည်းပါကြီးမှာငါဦးလေးလူကလူများအတူနဲ့မဟုတ်ဘူးမင်းဦးလေးကတကလို့ဆိုလူမဟုတ်ဘူးမဟုတ်ဘူးလေမင်းအဲ့ဒါပြောတာမဟုတ်ဘူးလေလူများလည်းမတူဘူးလူများလူနဲ့မတူဘူးဆိုတာကိုတွေးမွေးတဲ့ဟာကိုပြောတာလူများလူငကြောင်ငကြမ်းနဲ့တွေးမှာမဟုတ်ဘူးဘဝသားနဲ့ကိုတွေးမှာဟာဘဝသားနဲ့ဆိုင်ဆိုင်ရေဘယ်တော့လဲဘယ်တော့လဲအဲ့မနာမပွဲဝင်ကွာဘာလို့မမေ့လဲလိုက်မယ်ကွာဘာမမေ့ရောလေတော့တင်လိုက်ချင်းတင်ကမ်းပြပဲလိုက်တာတိုက်လို့ရတယ်ကွာဒါနဲ့ဟို
我追没来多少个，我不没没没修片。哦，俺是没上一片多少一个。这个我没来过，我的我没没过，今天老过去的。哎，我不没没没没修多少个样的，我熬的啦。我不没没没修片的，你原来晓得嘛？来家没玩的，不上我的高我没买的。啊，都路片都熬的，他们来追没的，俺叫俺来家的。没有来的。对，我咋去嘛？哎。我宝贝们，你们是的，哎，我宝贝们，不想跟我们。哦，没人的，啊，没人，不要你，啊，上面我也没人的。我没人了，没人了，我宝贝们就是了，没人了。不帮你了，对吗？啊，把你带来我帮忙了。啊，他都没人帮忙我，啊，路来偏的，孤独的呀，路来偏。啊，没人，哎，我帮你路走，路走嘛，我。哎呦，啊，路哥，这件事情要干啥了？俺老了，别老。我们那年老了，就把酒玩的没。没老了，别要，我不玩的了。哎，那也是你，没把我身上的穿了去，老板娘，都把我拿走。哦，没有，不在乎了。别往那边嘛。哦，没谁在管嘛，没那个不会业绩的，喏。差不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 ，阿妹，我都压力进了家里。阿妹。你们那个阿婆在那拿米吧啦，哎，俺那拿个嘛，说那俺们上班来的，要不然嘛，这马路对你们搞了，你们出闸嘛，哎，嗯，俺听那呗，嘿，你掉开了，你倒，我嘴巴嘛，伢人家别个嘛，哎的，别多你们那么低保，你们嘞，哎，打掉的没他嘞，爸嘛阿妈姑阿来别，你们搞嘛老嘛拿嘛别说不明了喏，好嘛，哎，这马路来啥了？ 一把，留来，等你家阿妹说干嘛说话呢？喏，妈哎，可怜俺爹了，我原来做的对的了嘛，我妈都话嘞。一把，俺嘞你又做嘛，你六你妈你六七六表了嘛，喏。嘿，啥意思？你以为嘞是对的？是可怜俺嘞么说？哦，你到阿妈过来住住，哎，那俺娘比我啦，俺昂多比没哩。阿妹，妈都，哎，这家伙这妈嘞，那我家那表，喏，这妈打些洋货，咱们洋货都没偷走撇到嘞。 一排，俺嘞都没洗到木路表了哈。你到阿里，阿到啥嘞？别，那这亲家的，为是有酒干没干？妈都，怎么打路？俺都弄表吧嘞。嘿，俺你们干嘛看来路表你了吧？对，俺们看不看来，俺们看来，这马路这马到危险了，看来我们马都有。哎吧，看嘛看嘛，隔壁哦，那两家俺跑在油嘛了。 嗯，去年了，对不？刚对我妈，哎，姐妹们，刚么，去年呀，去年呀，好得意嘛，说来说到哪能，俺都没有么病。哎妈妈，哎，这是俺妈都爷，跟他多少年？嗯嗯。啥子老家里，人家表来表亲这样子，哎，你们干哪？哪么表亲？好，喂。 你们搞啥？嘿，明年啊，等下弄来变了，哎，原来嘛，你们是那边少多，没得大爷。少多了，我们没长辈呀，长辈老老的啦，长辈哟，俺们那里，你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 们那
ီပြောင်တေးစင်တုတ်လေးပါထည့်လာခဲ့သေးတယ်ငါသားပြောငါတေးရောင်ယူလာသလိုပဲတော့ကဲမင်းတို့ပတ်သက်ပြီးမင်းတို့ဆောက်နေလားအောင်မယ်ခမင်းပြင်မို့ဟုတ်တယ်ဟုတ်တော့ဘိုးရတော့ရွာကုန်တော့ပါလားငါသားခမင်းကူးကြည့်ရတခါမစားဘူးစားကြည့်သေးရဲ့နော်စားကြည့်သေးရဲ့အမလေးဟဲ့ဟဲ့ဖင်းရမိုးလိုက်တာတောင်းရင်ဟိုတောင်းမရွာဘူးသူ့အလူလေဟောဘယ်သူ့လူဖြစ်ရမလဲမြေပြူးဦးလေးဦးညာထုံးလို့အလူဟုတ်နော်သူ့အလူပါကျုပ်ကအလုံးလုံးပြေးခဲ့ရတော့ပတ်စံလဲရတယ်အလုပ်ထင်းလူသူတို့တော့တော့ရည်စားရည်ပြီးတော့အမေတို့ကပြည့်သိတဲ့လာခဲ့အေးငါသားလေးသားတို့ကတော့သားတို့ပါသားတို့ပါအမလေးငါသားကလည်းအခုမှလည်းကူခဲ့တယ်ပတ်စံလည်းရခဲ့ဆိုတော့နည်းတဲ့ကုသမဟုတ်ဘူးနော်ငါသားရဲ့စကားကြီးမြောင်းနေတဲ့စကားကြီးမြောင်းနေတဲ့ဟုတ်တယ်မစားစားပါတော့စားပါပါသားရဲ့စားပါပါမေးမရတယ်ငါသားကပတ်စံရခဲ့တယ်ဆိုတော့တန်ငါနေစားလို့လားမန်းနဲ့ထုံးလို့ရလားဘာလို့ရတယ်အမေကပြောတော့အမေကြွားချင်လို့ပါဟဲ့တော်ပဲဒီဉာဏ်တော်လို့အလိုရတယ်ခမေးချောင်းစီမောင်တီလူတဲ့အလူအကုန်လုံးကြည့်ကြခံရတဲ့အလူ
ဖြူမှာဝက်သားအချင်းတရာတော့ကျွေးတာဟုတ်လားဟုတ်တယ်အဲ့ဒီဝက်သားတွေကိုပေါ်မဲ့လူမရှိလို့ကျုပ်ကပတ်စံယူပြီးပေါ်ပေးလိုက်တာမေးဟင်ဖရားလေဟာအမေတို့ဟိုဘက်ကဘာလဲသူကမြန်လိုက်တာငတူစကားမညာနဲ့သွားရင်းရွှဲသွားခဲ့ဟုတ်ဟင်ညီရှေတို့အဲ့ဒီငတူကိုသွားရတာညီရှေတို့လေမတော်လို့ကောင်းမလားဥညာတော်အဖေတပည့်အရင်းလာဘယ်လေအဲ့ဒီညင်ထုံးကညီအဖေတပည့်မလို့မကောင်းတတ်လို့သွားတာပေါ့အေးအဲ့ဒီမီလုံးတင်ဆိုတာဟာမှသူ့မကြားရလေလေအလှအမကအလှအမပါဆိုပြီးတော့မန်းတက်ထဲမှာလေမန်းတက်တိုင်းတက်ပြီးပြောနေတာညီမကြားဘူးလားမမြင်ဘူးလားဟင်ကျော်လိုက်ပါသေးတယ်အမလေးသူ့လူပါတဲ့သူညာလူနဲ့မတူဘူးတဲ့သူညာလူတော့ငချောက်ရိုးတော့ငချောက်ထောင်းလို့ကျွေးတာမဟုတ်ဘူးတဲ့ဝက်အချင်းတရာကြက်အချင်းတရာပေါ်ပြီးမှကျွေးတာတဲ့အမလေးဝက်ကိုယ်တော်မှလေမလက်ဆက်မှဆိုလို့တဲ့သူ့ခြံထဲမှာသေးသေးချာချာမွေးပြီးတော့မှသူ့တူမြက်ပြူးညီအကောင်လေညီအကောင်ငရဲကိုလက်ခပေးပြီးတော့ပေါ်ခိုင်းပြီးတော့မှအဲ့ဒီအလူထမင်းကိုကျွေးတာပါတဲ့မလေးနောင်ကြပြီးကောက်လိုက်ကြရဲ့ဟင်အဲ့မီလုံးတင်တဲ့ခါမှလေအလူလုတ်ပြီးတော့ကုသူလေးဟာတပည့်ငရဲရတပိတ်တာရတယ်ဆိုတဲ့ခါမှအဲ့ဒီမီလုံးတင်တော့ဟာမှအမေကြောက်ပါတော့ပြောနေပါလေဟဲ့မပြောလို့ရမလားမန်းနဲ့ထဲမှာလေညီအကောင်ငရဲရလေမလေးဒီအလူကြီးကသူ့ကြောင့်ဖြစ်တာပါဒီဝတ်တေကိုသူပေါ်ပေးလို့ဒီအလူခမင်းကြီးကိုကျွေးရတာပါဆိုပြီးပြောနေတာညီမမြင်ဘူးလားမကြားဘူးလားဟမ်မိကြညိုနော်ဒီလိုမိုက်တိမိုက်ကန်းငရဲတော့ကောက်မျိုးနဲ့ညီမပတ်သက်နဲ့နော်ဟမ်ဟုတ်ပါဘူးအေးပါပတ်သက်လို့ရှိရင်လေညီနဲ့ငါနဲ့အတွေ့ပဲဟမ်ဒီကောင်ငရဲ့အကြောင်းပြောရအောင်မီးလို့ပို့ပါတယ်ရေအမေပို့မှာတော့အမေစိတ်ကြီးကြိုင်ကြတယ်အေးလေးတော့ဘာလို့ရောက်မှာဒီကောင်ပါဒီဆရာဘာတော့အကျုပ်ကဝင်းတက်ပဲပဲပြည်တာဆရာသူကငါးမျိုးတော့တူရဟာဆေးပြေပါပြန်တစ်ပတ်တည်းအော်ပြီရမယ်ရမယ်ရုပ်ဆိုင်ရဟိုဒီနေ့နွားပွဲသိရှိရှိတယ်ဗျဘလို့လဲလောက်ကင်တော့အစီအပြေရအစီအပြေပါတယ်အခုတော့မှဝယ်ထားတဲ့နွားတွေရောမြို့ကိုကုန်ကားနဲ့ပို့လိုက်ပြီလေဟာတဲဟုတ်ပါလားညာကြီးညာကြီးကဟိုခိုင်းနွားတွေကြီးပဲတက်တက်ဝယ်ရတာခိုင်းနွားကြီးပဲတော့လည်းအလုံးမဖြစ်ဘူးပေါ့ဗျာမြို့မှာကျုပ်စရာတတ်တက်လင်စင်ခိုင်းထားတာ10နှစ်လောက်ရှိပြီဗျာအဲ့ဒီအတွက်လည်းနှအိုးနှကြတွေဝယ်ပေးရသေးတာပေါ့ဩဒီကောင်လိုပေါင်မျိုးတွေကဘာမှမကြတော့ဘူးကွာအခုတော့မှကျုပ်စရာအလုပ်ရုံပါဗျာအလုပ်တွေတအားကျအလုပ်သမားမရှိဖြစ်နေတော့ဒီနေမှာရောက်တခိုက်ဆိုပြီးတော့လုံးသမားလေးပါလိမ့်မယ်ရမလားဆိုပြီးရှာခိုင်းထားသေးတယ်ဟာဟိုဒီလိုလားဟာဟိုဆရာကြီးကျွန်တော်တို့စပွားဝါးကိုခဏတော့ကြောက်ပါအေးစစ်စကားပြောပါအေးကောင်းပါတယ်ဟုတ်ကဲ့လာပါလာပါကြောက်ကြောက်ကိုကိုကိုလာကိုလာကိုတိုက်တိုက်တိုက်ပါမီးဟိုဆရာကြီးခုနကပြောတယ်မြို့ကအလုပ်ရုံမှာအလုပ်သမားလို့လေဆိုတာအဲ့ဒီလုံးသမားဘာလို့ပါလဲသားတက်ရုံဆိုတော့အမဲပေါ်မှာပေါ့ဗျာဟမ်အမဲပေါ်တယ်ဆိုပြီးတော့အထင်တော့မသေးနဲ့နော်ကျွန်တော်ကို3000တော့ရမှာဒါတော့လုံးကြရင်ကြတော့ကော်မရှင်ကလုပ်ပေးတယ်။အော်ဆိုးပါ။ဆန်ကတော့စိတ်ဝင်စားလာတယ်။ဒီလိုဆိုရင်စိတ်ဝင်စားရင်မဆုံးပါဘူး။အဲ့မဟုတ်ဘူး။ဟိုဆရာကြီးတို့လူချင်းနဲ့အမိချင်းနဲ့ပြည့်စုံတယ်ကျွန်တော်တို့ပြည်ရေးကြလို့ရှိရင်။ဟာ။ဟာဒီလိုဆိုရင်တော့အဲ့ဒီအလုပ်ကမှရရင်တော့ဒီနေ့တခါတော့ခေါ်သွားခြင်းနဲ့ဗျာ။ဟာခေါ်သွားမယ်ခေါ်သွားမယ်ဟိုမှာခေါ်ကောင်းလာနေ။အဲ့ကောအဲ့ကော။ဟေးဟာ။ဟမ်နေခုမှနိုးရမယ်အာအဲမေမနေ့ကအတူကနေယူရင်ဟင်းနေစားအစီရစ်ဒီအိတ်ဟေးဟေးလေဦးနောက်မတော့ဟမ်ငါမေကိုမေ့ဆက်ပေးရဒါမေကိုခင်းတာလာတဲ့ပွဲစားကြီးကိုစိန်ဟာဆရာကြီးဒါကျွန်တော်ပြောရတကယ်ချင်းလေဆရာကြီးလူချင်းနဲ့အကြီးအချင်းနဲ့ပြည့်စုံတဲ့ဘောသူ့နာမည်ကရဲတော်တဲ့ကျွန်တော်တို့ကချစ်ခင်မျက်နှာတမူထားပြီးတော့ငရဲလို့ပဲခေါ်အေးရေဟာကြိုက်တယ်ဗျာနာမည်ကြားအောင်လည်းကြိုက်တယ်ညီလေးကိုတို့အလုပ်ရုံမှာလှုပ်လိုက်လုံးမှာဟာကျွန်တော်အလုပ်လုပ်ချင်တယ်ကြာပြီဘာလို့လုပ်ရမှာလဲညို့ကသားတက်ရုံမှာလိုင်စင်နဲ့အမဲပေါ်တဲ့အလုပ်ဟာဟာအမဲပေါ်လို့လုပ်ရမှာလဲဟုတ်တယ်အာမင်းကလေဟေးဟာအမဲပေါ်တဲ့အလုပ်ဆိုပြီးအထင်မသေးနဲ့အောင်နော်လာတာလည်းရှော့မှုတယ်နဲ့ဘလောက်ရလဲမေးကြည့်လိုက်အောင်ဘလောက်ရလဲတစ်လောက်3သိန်းဟာ3သိန်းရောရလဲဟုတ်တယ်တစ်ခါကလေးအလုပ်များလို့ညာခိုင်းစင်းရင်ကော်မရှင်ကပိုရသေးတယ်တချို့လူသမားတွေဆိုရင်တစ်လ3000ရနဲ့5000အထိရတာအဲ့လိုတော့ကြတယ်
ha, leh yang yang tu, dia dah mau dia, lom la ngaji. ลูกๆลูกชื่อเลยอ๋อลูกๆลูกชื่อเลยลูกนี่ลูกกูรู้ว่ามามาเมียน่ะซะแล้วเอาตัวเราไปดามีแต่อุ้ยละเผาคนละไล่ลูกแล้วเสร็จแล้วจ้างสิคนละครับเมียน่ะบ่ได้บ่ซินซาไปอ่ะหนูว่าแต่ไทม์เหมือนซะแล้วตะคาได้ไล่เลยว่ามันนี้เสียหรอเส้นๆน่ะนิ้วอ่ะลุกอยู่ว่ารู้ตะมาตันยามมาตะคาได้ทาไปไล่นะจนเราเจอเรื่องเจ้าบ่กูโตแจ้ตะแจ้กันนี่ลูกผิดนี่จนมามีสิแล้วไม่ได้เมียวได้ไม่เหมือนซะแล้วตะคาได้ตัดตันไปไล่ก
ောင်းပြီဟုတ်ကဲ့ပါပြရဲအတိတ်ပဲမရှိလိုက်တာသားရေမင်းကမျိုးတက်ပြီးတော့တတ်တတ်ရမှာအလုံးလုံးမင်းကမင်းကိုအငတ်ထားနေလို့လားရှာမချင်းမဲဒီလိုလားဟဲ့ကောင်ရေအမေတလားကို3သိန်းပြောင်းရပါနော်ဘေးမှန်နေအောက်ဆက်ကြီးဘာညာလေးပေါင်းလိုက်4သိန်းဆိုလို့ဟုတ်တယ်5သိန်းဆိုလို့ဟုတ်တယ်တစ်သိန်းတော့သာခိုင်းလိုက်မင်းဟာသိန်း50တိတ်တိတ်ပြီးနေပြီငရေငါမုံဆုံးမတယ်မင်းကိုချိုးတက်တက်မွေးခဲ့ပြီးပညာကိုဆုံးမတယ်မတင်ခဲ့ရမှတ်ပါလေဒါမဲ့ငါသားဆိုပြမအမျိုးမင်းနဲ့အများကြီးထားခဲ့ပါလေนี่พี่นี่ผิดเนี่ยสอบติดหมดไม่กังเนาะตัวเองตายแล้วไงมาใกล้มาเลยเฉยๆหานี่พี่เลยเอาอกุโตนี่ลอกกันแล้วอะเป้โซเนี่ยตายแล้วอ๋ออะเบยอ่ะเลยเปียอโยซุ้ยเลยโหแท้ပြောနေသေးတယ်เนาะโคตรโลอะอนุมาวะบ่ไปได้ดิปั่นสายได้ดิอะล่ะไอ้ลูกดาแล้วไอ้ลูกเป้ดิอะเป้เอ้อะเป้อะแท้จริงดิเอซิไฉซ้าซะมานี่ลูกบาเลยพยายามแท้นับไม่ได้ดิอลงอกุโตลงแห่ปานอาริปัตตาท้ายแม่อลงตีแล้วงะเยจักอลงแห่อะเป้จี้ชอบเยอะดิเนี่ยအမေငသိနေရောဒါလည်းအခုလိုလိုပဲလေဟဲ့ငါ9ရောက်လဲရိတ်တက်ပြီးရောက်တာမဟုတ်ဘူးဖန်တကူသိပြီးတော့9ရောက်လာဟဲ့ကောင်ရဲ့ဘာလို့လဲမေဟာတနေ့တော့လုံးကြည့်လိုက်နော်အားလုံးစီပြီးသွားလိမ့်မယ်အမေပြန်မလာမကြည့်ရလို့ပါအမေရဲ့ဖမ်းမလဲငရဲစကုပ်ရှာရောမရှာချောက်ပြောမယ်ဘာမေရသနာပါညီမတဲ့ညာချညိုလို့ကျွန်တော်တရားနည်းစီပတ်ဆောင်ရှာရှာနေပြောသမှာမလဲမေသနာလေးပါလိမ့်နေဟုတ်တယ်ဗျာသူ့မလဲကိုအဲ့ဒါလည်းပါတယ်ညီမนี่พลาดไปซะแน่งาก็ไอ้อากุโตโลโก้คนละอยู่ไหนลงอ่ะไม่ลงอ่ะงาแท้เดียวพี่ด่าเลยอเมอากุโตโลโลสุบิเป้เนาะดีอีโลก็ตูมยาปิซี้โคด่าแล้วบ่ปูกระเหมี่ยวก็ไต่ด่าแล้วบ่ปูเตยเวไลเซนส์เนี่ยลงได้โหอเมเนี่ยเกชุบไม่รู้บ่าวเด้อู้ญาติจาญูโลเป้ก็ตู้โลจริงทรีเดซินาเนี่ยตินดอกอ่ะเป้เด้บ่มาแล้วสิอเมตินดอกไปมั้ยนี่งาแท้ๆเดียวเนี่ยเนาะงามาซ้อมมาเตเน่ลงมาเตเน่ซ่าเด้ทรีซ่ามูโลเราชื่อจังสิมีงาแท้ๆกวนน่ะล่ะฮล่ะအမေရဲ့အလကားပဲနော်အလုံးလုံးပဲဆိုတော့ပေးမလို့ဘူးတိရကြီးကြများနေသေးတယ်။ကားတော်ရဲ့ဘာစိမ်းသားလဲ။ဟမ်အမေကသူ့သားဆောင်ကသူ့ရင်းသားရှိတာ။ညကရက်သေးရွာထဲမှာလက်လက်ထားပြီးလမ်းကိုပဲတည်တယ်။ဟဲ့မေရကြယူညီမနဲ့မေရကြကမေရလာမစော်ကားနဲ့နော်။အစော်မှန်မသိအကောင်းမှန်မသိဘိုးကျော်ကြီးမြေညုံမဲ့ကောင်။မမကလက်လက်ပဲခက်တာလက်လက်ပဲထက်ထက်နော်။ညို့ငါအငတ်ထားသလား။အေးဒီအာဟုတော်တော့ကဲရှာကြည့်မဲ့ခမင်းကငါမစားဘူးလားကြော်ပြပါပြီ။အဲ့လောက်မှာငါတော့တဘောမလို့ငါပြားလိုက်ပြီ။စားလေဒေဗောဗျာဒီမော်နီကစိတ်ကိုဆင်းရဲမနေ့ကသွားလေတင်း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 မသွားသေးတင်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 းသွားတယ်တင်းတင်းဆိုလေလူကမူဝီကတော်အားချမ်းသာကိုစိတ်ရပါစေဘေးရန်ခတ်သိမ့်ကင်းစင်ငြိမ်းအေးငြိမ်းကြပါစေမြေရဲအလကားပဲနော်အလုံးလုံးပဲဆိုတော့ပေးမလို့သူတိရချီချာညားနေသေးတယ်တားတော်ရဲ့ဘာစိမ်းသာတာလဲအမေကစူသားဆောင်တာထူးတယ်ဗျာစိတ်โอกาสแลจ้ํามาบาดิช้ําตาบาสิบี้หันกินเว้บาสิจาจาตะเนี่ยอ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 ยู่รอมูจาบาเนาะตาดูตาดูตาดูอาหลองจาจาตะเนี่ยอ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 ยู่รอมูจาบาเนาะตาดูตาดูตาดูมาพยาကံလေးစိန်ကမောင်ကျရှင်းမသိဘူးဟုတ်တယ်
Sala ya lah, ha, ni orang lain sala, cakap dah siap. Siapa dia? Siapa yang tahu ni? Siapa lu? Mana lu pergi boleh? Leh, bola ya leh. Lu yang mai, lu siapa ni? เมียเดียวเนี่ยนะครับเมียตายแล้วนี่ก็ไม่มาเลยลงแค่เนี่ยปองเนี่ยเสียจนเลยอ่ะเมียก็ไม่รู้จะทำยังไงเมียก็ชินดู อ่ะมาม้าเนี่ยม้าดิเนี่ยม้าเก็บไอ้ม้าดิด้วยงาปิสักแค่ดีบาบีงาคันแค่ดีบาบีโอ้ฮะโมยละกัวท้าทายอ่ะอะล่ะ มิ้นเจ้าก็รู้ว่าย้ายตัดสาบุไปก่อนเฮ้ยที่เจ้าเนี่ยตายอยู่แล้วสีว่าเปลี่ยวไหมโอ้ที่ทะเลช่วงนั้นมาเปลี่ยนเองเจ้าอะไรแต่ข้าแต่ข้าเนี่ยเดี๋ยวอะไรเลยบ่ตู้เดียวเลยเปลี่ยนเปลี่ยนเปลี่ยนเลยเปลี่ยนเนาะนี่เราเห็นอะไรที่อ่ะรถตู้อ่ะพาบาลูนี่แกนุ่มนุ่มสั้นยาวคอย老王，老王嘞，你不要我们叫奴爷了。嗯，能不能过一关三级？你再的。啊！我他妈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 他
หล่าซอยอยู่ยะอืมหล่าอาจารย์หมอบ่ครับจ้ะอืมจ้ะหมอบ่ไว้ขึ้นนี่อ่ะอะอูชัวบลาไปดูชื่อซองเนี่ยไม่สมหล่าต้องมาตรงหาบ่กูอันน่ะล่ะนี่ดีเนเรอ่ะจุ๊ยะเสียชื่อเนี่ยกูจะสุบีอันน่ะดีบ่หล่าต้องมาจ้ะหล่าต้องจ๋ามาเลยจ้ะหมอบ่ไว้ขึ้นเนาะอเมติโลชื่อจุ๊ตั้มมาโอ้คณะรู้ซ้อมมาบ่รู้ซ้อมมาเลยล่ะๆๆล่ะนี่รู้ซ้อมมั้ยอืมไอ้ดอ จะจำไม่ได้แล้วไอ้หลูชื่อตัวนี้เป็ดตัวอะไรไม่รู้อ่ะอ่าไปชอบเยอะแล้วเนี่ยโมจูนี่ที่จะกูมั้ยไม่เอาเลยจ้ะเอ๊ะไม่รู้จะนูนูดีกว่าเราหมดควายนะอืมโอ้โหรู้แล้วมั้ยอืมใช่โอ้เปดีก็ไม่ได้หรอก เจ้าเห็นเจ้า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 เจ้
好给我。佳怡，你脱裤子，刚才你要的吧？哎，他出来了。哎，也搞你脚。
ရင်ကျင်တိတ်တဲ့ဘက်ကိုအသေးပြစ်တာလေ။ဟာ။မဟုတ်ဘူးကြ။မတတ်ပါဘူး။ချောက်ပဲမှန်သွားတော့။ဆိုသေးလား။ဒါလိုလူတတ်မှုမဖြစ်ချင်။ဒီပစ္စည်းတွေကကျင်တိတ်တို့အုပ်စုနေကြောက်ပို့ထုတ်ဖို့တော့။ဒါကငါတို့ကရှားကဖက်တိုင်း။အဲ့ဒါကြောင့်ငါတို့လောက်ကတရားတယ်။မင်းတို့ကလည်းအာအလုပ်တရားကိုပြွက်ပြီ။ရေးလိုက်တယ်နော်။ဒီနောက်လည်းဆက်တယ်။တောင်းနေတော့မဟုတ်။ဟာ။ရောက်လာ။ရောက်သူ။ကျွန်တော်အားလုံးကျေနပ်ကြပါ့။ဟာကျေနပ်ပါ့။ကျေနပ်ပါ့။ကျေနပ်ပါ။အောင်ကြလို့ကျထိုင်အောင်။ဟုတ်။မင်းလေသာအိုးလာပြန်။ဟုတ်။ကျွန်တော်ဝေစုနည်းများနည်းနေလား။နည်းလို့ပါလား။ဟုတ်။မြောင်း။အားရရပါတယ်။အဲ။ဟောက်ကျိုင်းကိုလာမဆန်းနဲ့။ဒီဘာဖို့တော့မနားလေလား။မှုဓမြမှုနဲ့ငါထောင်တသက်တကျွန်းကြာသွားလို့မင်းနဲ့ဝေးခဲ့ရငါထောက်ဝဲလွတ်လွတ်ချင်းမင်းရှိမဲ့တကြီးချောင်းကိုထိုက်သွားပါမင်းမရတော့ဆုံးမီတဲ့မင်းဟာတော့လင်းတော့မပေါ်တဲ့ခလေးဝေးလို့ဇွားနှင်ထုတ်လိုက်လို့ထွက်သွားအဲ့နဲ့နဲ့စိတ်ကြုံပြီးတော့မှသိတယ်။အဲ့ဒီတဲ့ရင်ကိုကြာငါရင်နာလိုက်တာဟာ။ငါနောင်တရပါမလားလေ။အဲ့ကြောင့်မင်းတို့သားမိကိုမတွေ့တွေ့အောင်ရှာမယ်ဆို။ငါဒီတိုင်းနဲ့တကူလုံးရှာလာခဲ့တာ။ကိုကြီးစက်မကုန်တော့ပြန်ဆုံကြတာပေါ့လားလေ။အဲ့မွေးတဲ့ကလေးလေးရလေဒါလေလားသမီးလေးလားဟင်တော်စားမကူပေါ့ချင်ရင်အခုမှလာပြီးအလွန်အသင့်မင်းစဲပါနဲ့ရှင်ကြောင့်ကျမအရှက်တွေပဲကျွန်တော်နေပြည့်ခဲ့ရတာတအားမွေးကလေးနေပင်သိပြီးတော့ကျမအသက်ကျော်ခဲ့တာကြားပါလေကျော်မနဲ့အရှက်တွေပဲကျွန်တော်ပြည့်ခဲ့လို့ဒီဘဝကိုပြောင်းခဲ့တာသာသက်ရှိပြီဒီဘဝမှာလေမဆုံးမစစတီမကန်အင်းနဲ့မကန်နဲ့လာလေစရာအခုမှတေဝပြန်လင်အောင်ယူအင်းကိုတေပါလေဆိုရင်ဘသူမှချုပ်မှလေပို့စောတာမွေးကလေးကအဖေမရှိတော့ပါဘူးဆိုရင်တအားချုပ်ကချုပ်ဘလုံးလုံးပြောပြနိုင်ပါလေခုပေါ့ကြရဲ့ချက်ကြည့်ရ
ုံတောင်းပါမလို့တော့ကျွန်တော်သားမြတ်ပဝဲချင်းနဲ့နေရတာပါကျွန်တော်သားမျိုးချစ်တဲ့သနာရယ်ဆိုရင်အချင်းတကွအချိုးနဲ့မပြောင်းဒီဝါဒီအဝဲဆုံးတော့ပါကျွန်တော်သားမျိုးနဲ့မနေစားပါနဲ့တော့အသွားမှာပါအာအဝီးလုံးမသွားပြရစီလေဟာတော်ဦးစင်မပြတ်နိုင်ဘူးပါမပြတ်နိုင်ဘူးမပြတ်နိုင်ဘူးကျုပ်သားနေလို့မပြတ်နိုင်ရှင်ဝေးပါပဲနေစားမလို့ဟာဒီငါသားလေးကိုခါအဝီးရပြည့်ပြည့်ကြည့်နေပြရစီလေဟာတော်တော်တော့ဘာမှကြည့်ခဲ့ရမလဲလူသားမျိုးမပြန်ပြေးစားပြရစီဘူးဘာနာရှာဘူးဆူဆောင်တာလေမဝေးဘူးဒါတိမကိုအမရှိတယ်နော်ဘာဒီဘာနဲ့မင်းမဝေးမှလည်းမင်းရားစီဘာသာเดี๋ยวเดี๋ยวนานๆนี่เดี๋ยวไม่นานๆไม่นานๆเดี๋ยวโอ้ซ่อมให้กระดานจีมาหมดนะครับครับครับพี่จุ๋ยนี่เอาพี่จุ๋ยจุ๋ยช่วยจุ๋ยเนาะเดี๋ยวโชว์หน่อยนะครับพี่ไม่ต้องเย็ดได้หรอกครับอ๋อไม่อ่ะนะถ้าไม่ต้องความพี่แพ้อ่ะมันจะมาเลยอ่ะสู้ๆชกบอลนี้เอาดิเดี๋ยวก็ไม่เดี๋ยวเย็ดได้ไปสู้งาไล่ล่ะเนาะไต่ต่อไต่ออกมาเดี๋ยวพี่บอกว่าพี่นี่รู้ว่าโอ้โหโอ้โหเอ๊ะนะไปไปเลยมาเลยโอ้โหคนนี้นะฮะโอ้โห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 โอ้โ
မင်းကရွာတော့သွားတာနေ့တော့ကြည့်ပြီမင်းကမင်းမေမြို့မှာတက်ပြီးပသက်တုံးကြီးပြန်လာတာလေကွာပြီးပြီတော့ဟာမင်းမေဟိုငါ့ကိုဖောက်တဲ့ယူအောင်နေတယ်တော်တုံးကြီးပြောတယ်လေအဲ့တော့တို့ကြည့်ပြောပြောအဲ့တော့ငါမကြည့်ဘူးကွာမင်းကငါ့ကိုကမင်းကိုလိုက်ကြပြီးခေါ်ခဲ့ပါတယ်မင်းမေကလည်းပြောလို့ကျွေးလို့အိမ်မှာမင်းကိုလက်ရခိုင်းလို့ငါလာကွာမင်းတကယ်ပြောတော့ဟာတကယ်ပြောတော့ကွာမင်းကလည်းဟာအဲ့ဒါမှန်လို့တော့ကွာမင်းတို့ကပြုစုမယ်ဒီတလာလုံးမဟုတ်တက်တလုံးကိုအရက်အဝါတိုက်မှာမပင်မချင်းကိုတိုက်မှာဒေါသမပြေမချင်းကိုတိုက်မှာအသေးစကားမှမပြေမချင်းကိုတိုက်မှာကွာဟောစေတနာကောင်းလာပြီလားတောက်အောင်မသိအောင်တက်မှာဟောကောင်းလို့တော့ဒီကိုစိနဲ့ကိုငရဲတော့ကိုလိုက်မယ်ကွာတောက်ရလားဘယ်ဘယ်ဟာမင်းဒီမလို့ဆိုတော်ဘာလို့ပြန်မပြန်လာတော့တာရေးစိတ်ကိုတက်ပြန်လာတော့တော့ပါလေပြန်လာမှာပေါ့မေကိုယ့်ရေပဲကိုပြန်လာမှာပေါ့အဲ့ဒါဆိုဘာလို့ပြန်မလဲနေနေကြမှာလာခဲ့မယ်အေးဟုတ်ပြန်ပြီလေပြန်တော့မလို့အဲ့ဒါဟောမေရာကြည်စမ်းပါဦးအပြစ်ဒီလိုပြစ်တော်ပြီလားဟာကြည်စမ်းတော့မေနန်းလို့ပါလားဟာမသာဟာဗာဒီညာစာပြင်မလို့ဒီလိုမစင်စားနဲ့တော့နော်ဒီဘာနဲ့တခြားကထွက်သွားတဲ့အလုပ်လည်းမလုပ်ပါဘူးမိမအရင်ကြီးကပြေဆုံးရှိတဲ့အမေနားမှာပဲအိမ်မှာပဲနေရမှာလားဒီမှာကိုဒီမဟုတ်ရီအမေနဲ့အမေနားမှာပဲတစ်သက်လုံးနေတော့မှာအမေကိုသားပြောဘူးလားလူဆိုတာနှံထမ်းလာတယ်မြင်ရတယ်ကန်ထမ်းလာတာမမြင်နိုင်ဘူးဆိုတာလေသားပြောခဲ့ဘူးလေဟုတ်ပါပြီဟုတ်ပါပြီမနေ့ကကြာရင်ငါသားမွေးနေမွေးရထက်တယ်အေးအတူတူရိမြောက်ကြ။အေးနမကြအမေကိုပုံကြောင်သုံးသွားကြအောင်လားသားရဲ့။ဟာကောင်းတာပေါ့။ဆွေးနေဆိုအမေလိုက်ဖို့ပြင်။အေးဖို့သားရဲ့။ဒီတို့တွေဖိုက်စားပြီနေ။အမလီမနေ့ကမတ်တော့ကိုအိမ်မှာမစုံစီပြချက်ခိုင်းတော့ပါလေသားရဲ့။ဟာဟလာ။ဟာစားမယ်စားမယ်စားရကြာပြီ။လာ။ဟာကောင်းပါစားသူပြရကျွတ်နေ။သားသားရဲ့။သာဒုသာဒုသာ။အာယုဝနာဒုက္ခပလပရိပါဏာဒီလိုဆိုရတာကျမပြန်ဆုံးတန်းတဲ့ကျူကျန်၅ပါးရှိတယ်ဒီရှိချင်းရှင်းလာချင်းချမ်းသာကြီးချင်းခွန်အားပလာကြီးချင်းညာညာကြီးချင်းအဲ့ဒီကျူတရားတွေဟာနောက်တန်းတဲ့အရင်မကဘူးအခုမျက်မှောက်ဘွားမှာလေအကျူပြီးတာလေကမကြီးကျမပြန်ဘုန်းကြီးကြပါလေရွာထဲမှာဘုန်းကြီးကြားဒါကမှအိလာလေးစင်ရတာအောင်ပါလီသန်းစုကြီးပေါက်တယ်ကျမပြအေးအဲ့လိုကြတော့ဘုံကြီးလည်းမူရပွားတယ်ရှင်းဘွားကကုသိုလ်ရေးစအကြောင်းပါဒီဘွားမှာပြန်ပြီးအကျိုးပေးရတယ်ကမကျမဖေတပည့်တော်လေးကိုရွာဦးစေတရားဇောင်းတန်းလေးပြက်နေတာမြင်လို့တပည့်တော်အဲ့ဒါပြန်ပြင်ဖို့စဉ်းစားနေပါတယ်ဖေအာကောင်းလိုက်တယ်ကမကြီးရေဒါပြီဗျာဒါပြီဒါပြီအခုဘွားမှာလေကဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေဆက်မြဲနေရင်နိဗ္ဗာန်မြောက်ပြီးစကြသံတရားမှာပြန်အကျိုးပြည့်ရည်တယ်ဗျာတမဖေဒီမှာဤလူသားမိမြောက်ကတန်ကြီးကျိုးပြည့်လို့ဆိုရပါတယ်တမဖေဒါကလေးမောင်ရဲတို့အမင်းကိုမိဘမြစ်တာဘလို့ကြီးမားရဲ့ဘုန်းကြီးပြောခဲ့ပြီတော့ဟုတ်ကဲ့ဒီလိုသိတော့ပါပြီသိပါပြီဗျာပဲလိုသာမီဟိုရံမပြကြတော့ဘူးခင်ဗျအေးဒါပဲဗျာဟာတော့ဟေးကွာဘူရီဒီလာလေးတောက်စားတွေကိုမလုပ်တော့ခဲနဲ့နေနေပါမှာနေပါလို့ဘူရီကထပ်ပြီးတော့ပြည်ပြည်လေးဆိုတပည့်တော်စူးစားနေပါလေခင်ဗျာဘုမင်းကိုတခါကြောင်းလာတော့လေစူးစားနေပါလေလျှောက်ပါလေဟောဟိုအဲ့ဒါလေဟိုစူးစားဖို့စူးစားနေတာပါခင်ဗျာဟာမင်းအကျိုးတော်ကိုဆိုတော့ဖြတ်ပြီးကျိုးအောင်ပါအဲ့ဒီသဘောပါဗျာဟုတ်ကောင်းချက်ဗျာဩဘီရတယ်ကျိုးလျှောက်တော့မကောင်းလို့လားမှန်တယ်လျှောက်တာပဲလိမ်မမပြောတယ်အရှင်ဗျာဟိုကျိုးစားဖို့လေစူးစားဖို့ပြင်ပါပြီဗျာဩဒီရတယ်ကျိုးစားပြင်လာဩဟိုကြီးအတော်နေပုံစံကလည်းမဲ့တော့ကဘီယာဖျားဟိုဒီကကြီးရဘူးဟောဟိုတလောကအရှင်ဘုရားဆွမ်းစားကြောင်းကိုသွတ်လူသွားတဲ့ဒကာကြီးပါဖျားဩဒကာကြီးကိုရိုင်းကိုမှန်ပါဗျာကောင်းတယ်ကောင်းတယ်ကောင်းတယ်ကဲက
ဒါကြီးလည်းပြုံးရဲတွုံးကိုကုလို့အထူးရတော့ဆုံးကြတယ်နော်တမန်ပြတယ်တကယ်ကြတယ်อีมันอีมันปินาปาทังปินาปาทังตังกะตะตังกะตะอีมันอีมันကဲဗစကောဘယ်ဒီဖြစ်ရကျွန်တော်မင်းတော့ပြောပါလေတန်ထန်းလာတာပဲမြင်ရကန်ထန်းလာမြင်နိုင်ဘူးဆိုပါလေဟုတ်ပြီမှာဟုတ်ပါတယ်ဆရာရေတော့ဟင်ဒီကောဘယ်လိုနေရလဲမျိုးမမဆက်ကန်းဒီမှာကော်မတီနေတာစမ်းနေရတီးဘူးတော့ဒီကလို့အကျိုးရော့တော့တယ်အဲ့ဒါဘုန်းမင်းပါဘာမနေပါလဲဘုန်းဘုန်းမင်းပါငါဘုန်းကြီးကိုဒီကလို့အကျိုးရော့တော့ပြီနော်ဟိုဖြောဘာလို့စဉ်းစားနေလဲဘာလို့ဇွာမှာမဆက်ကန်းဝင်ကောင်းဟာမပေါ်နေကောင်းမကောင်းမကောင်းဘာလို့ဇွာကိုရောက်တဲ့ဂျာနယ်တွေငါဖတ်ကြည့်တာလေဂျာနယ်ထဲမှာမြို့မှာဖွင့်နေမှာစက်တွေကိုစီမံချက်နေနေဆိုပြီးပြည်တာမိဒီမှာဖွင့်ကောင်းမှာပေါ့လူကြီးရဲ့လက်ခံမှာတော့ဘူးနော်အဲ့ဒါမစင်းစားနဲ့ငါပြောတာပဲစင်းစားနေဟုတ်ပြောတာဟုတ်ပစံတော်တော်ချီဘူးဟာပြန်ဒီနေ့မှာကွာစီဝဲလုံးမှာဆိုအချီးငားနဲ့လာတော့မချီးနိုင်ဘူးကွာဟာမင်းရလဲကွာချမ်းသာတယ်ဆိုတော့ပြီးဘောရကတော့မိကလို့မိုးနဲ့တိုက်ပြနေတာဟာဖဲနေလို့မိကိုကြည့်ရတယ်ကွာဖဲအောင်အဲ့လိုကြီးဝါချမ်းသာတာလေဆိုတော့ဖဲနေလို့မဟုတ်ဘူးကုသိုလ်ကအကြောင်းကျတော့ကြီးဝါချမ်းသာတယ်နော်ဒီနေ့ပုံပြီးကြီးဝါစီဝဲလုံးရမယ်ကြီးဝါလုံးရမယ်အဲ့တော့တို့ကဘယ်လိုစီဝဲလုံးလဲဆိုရင်းတယ်တော့အာဘုံတော့ထုတ်ရင်ကောင်းလားဟာအတုံးလေးဆိုရင်ကောင်းပြီလုံးလုံးရပြီလုံးဟဲ့ဒါဘာလို့မလုပ်နော်ဝင်အမေပေါ်လိုက်ပြောင်းဟဲ့ဘယ်လိုရစားလဲဟမ်ငယ်တော့ရနာမဖော်နေရလားနော်ပေါ်ကြလားကွာမင်းကလည်းသိပဲမရှိတာဟုတ်တာပဲတတိယတုဆိုတော့အဲ့ဒီလောက်ဘယ်လိုလဲဘာလို့နော်ပွဲစားလဲဟုတ်တယ်ပြန်လည်းနော်ပွဲစားလေတနည်းကငါးကောင်ကလည်းဘယ်လိုချက်ချင်းလင်းချင်းမိမိရောက်ဝင်လို့ရှိတယ်တကောင်နှစ်ပလီသုံးလေးပြပါဟာနှစ်ပလီသုံးလေးတော့ကြောင်းမဟုတ်ဘူးလေမင်းစားကြည့်တတိယတုနော်ပွဲစားတော့ဘယ်စားရေတော့အမြင်မလို့စင်တော်တဲ့ခလောက်ကွာဘယ်လဲဒိတ်ပဲမကြည့်ရတာအဲ့လိုနေတာလုံမလားကွာအကြီးကြီးကြီးစင်တာဒီနေ့ပူကြည့်တာစင်တာဘယ်လိုမစင်တဲ့တော့မင်းရောဘာလဲအေးအဲ့ဒါပဲဒါဒါဒါလို့ရေနော်ဒီရွာဒီရွာဒီမှာကွာအခုငတိုင်းနဲ့နေသွားနေပါလိမ့်လေစိုက်ကစိုက်ကအေးစိုက်ကိုရောင်းလို့မကွာဟာကောင်းလေစိုက်ကဘယ်လိုဆိုဘယ်နားလဲနားနားမလို့မင်းဘယ်လိုလဲဘယ်ဟာနောက်လေတော့ဘောကွာဆိုဘယ်လိုလဲကွာမင်းရောက်ပါလောက်ပို့တူတောင်လုံးဆိုင်ရပွဲသားလုပ်နေတာလေဘာလို့ဒီလိုက်ဟေးဒီကောင်ဒီဆိုင်ကိုဝင်ပြရှိတယ်သူလည်းမရှိဘူးသူဆိုင်ကိုကြည့်ကြည့်ကြိုက်ရဆွဲလိုက်ဘောကွာဆက်ကောဆက်ကြည့်ဝင်ရောက်ဘောကွာဟောဘယ်လိုလဲဘောကွာအိုးဘောကွာယာယာဘောကွာဟောအမလာဦးရဥမကွေးလို့ရှိတယ်ဗျ तू ကကျုံမကြောင်မပြီးဟောမမေးပါဘူးကွာမင်းကိုစီးပွားရေးချောင်းပြောမလို့အမတထဲရဲထွက်တယ်မင်းဆိုင်ကိုဝယ်မလို့လေလာတော့ကစားပြောဟာတကယ်ကောလားအဲ့ဒါဆိုစိတ်မဆိုင်မင်းမကောင်းလားဟာတော့အဲ့ဒီမှာတော့ဟာမေးချင်တာကွာဒီလိုမေးစီးပွားရေးဆိုင်ကိုကောင်းလားလို့မေးတာမင်းမျက်နှာမြင်နေမင်းမော်သတိရတော့လို့စကားမလို့ရတာကောင်းတော့ဗျာကောင်းလို့စီးလာစီးဖို့လိုရတယ်ဟာအဲ့ဒါမိုးရမလို့ကာပါတဖြုတ်ထားတာเออพูดไม่รู้จะทําตะเรียยัดๆเนเจนญาเจฉีบอกพี่ชั่นน่ะบ่เนาะมีจ้าอยู่เลยมาจ้าบ่ได้จ้าจ๋าเนี่ยดูเอ้เนาะตะเกยไฉ่เลยสุ้ย3ซี่รอบกูผิดแค่อยู่เว้ยแหละมาสักเกยฉีฮาริเตสคาวาสกิเอลีนาดีๆเข้ามาพูดจ้ะดูสิครับครับโอ้กันเลยสิอ่ะด่าเปล่าเนี่ยดิวะอ๋อจ๋าเลยมีมูลเนี่ยอ่ะเปล่าล่ะบ่เนี่ยเออแม้ว่าชื่อไซเกยก็เปล่าจ๋าเราชื่ออ่ะกูไม่ชื่อไซเกยอ่ะเนาะกันรู้ชื่อซุปเปอร์กัชชี่เจนเนมကျဲ့ချင်းမဲဆိုတာဆေးပုံကဟာဘယ်ကကျဲ့မဲဆေးရမှာလဲကြာအခုတရုတ်ကဝင်နေနောက်ဆုံးပေါ်ဆိုင်ခဲ့တယ်ကြာကျွန်တော်ဘောသိရှိမှာအများကြီးပဲစောင့်ချုံထားတယ်ဟာဘယ်လိုဆိုင်ကစောင့်ချုံထားဖြားဟုတ်ဟုတ်ဆိုင်ကထားဆိုရှိလားကွာဟောကြည့်လိုက်တာနဲ့ဖြားသွားပဲလို့ပြောတာကြာဟောအော်အရင်ကကြမ်းနေဖြားဆိုရင်တော့စောင့်ရင်ဝင်ရမှာပေါ့ကွာဟာဘူးလို့မင်းဆိုင်ကရင်ဝင်ရမှာလေပြီးတော့မှစောင့်ဦးချင်ပေါ့ဟောအဲ့ဆိုဘယ်စီစီလို့ဟောအဲ့တော့
။ဘယ်လိုပြောလဲ။ဟိုစံကြည့်ကြည့်ဘယ်စီတော့ရှိလဲ။ဒီစက်စက်။အဲခမားတို့တကယ်ရှိမယ်ဆိုရင်တော့ကျုပ်နှစ်ပုံးကတော့ဖြတ်ပြီးပြီ။ဟာ။နှစ်ပုံးပဲ။မင်းကသုံးပုံးထုတ်မယ်ဆိုတော့တော့ငါးတော့ပို့တယ်နောက်သုံးပုံးချက်။အာဘာလို့ကြည့်ရမှာလဲ။ဦးရဲ့ပတ်သက်နဲ့စောင့်ဝဲအောင်မယ်ကွာမင်းက။ဦးရဲ့ဒီစောင့်ဝဲကွာ။စောင့်မှအရေးကြီးတော့ဦးရဲ့စောင့်ချုံမှာလေဆိုမှ။ဟုတ်ပြီ။ဟုတ်ပြီ။အဲ့အဲ့ဒါဆိုအခုဘယ်မှာဘယ်မှာငါတို့လက်ကြည့်ရမှာ။အာကျုပ်ဘယ်သိရှိမှာလက်ကြည့်ရမှာ။လက်ကြည့်မလဲဟုတ်ခဏနေ။ဘယ်ဘုတော်လေးဖြစ်နေမှာနော်။အာလိုင်းစင်းလေးပြဘယ်ဝက်တော့ပါလဲ။ဝက်တော့သူဖမ်းကံတော့မကိုင်း။ဟေးပြီးပြီ။ဟိုမှာလက်ကြည့်။ဟုတ်။တော့ဘေး။ကျုပ်စင်းနဲ့ထည့်ထားလိုက်ဗျာ။ကြက်ကြက်ကျမကူတူပါအဲ့လိုပဲမနက်ခင်းဆိုင်ကဒီနေ့ဖတ်သွားတယ်ဒီသွားတဲ့တော့ငါလည်းဟာအဲ့ဒါငါတို့ခိုင်းတဲ့လူကိုဒီကောင်လုပ်နေတာကဲညက်ကြက်ကြီးအေးမောင်လေးအေးရဲ့အလုပ်ကြီးပြေးထားနေဟာမန္လေးကြီးကြီးကျယ်ကျယ်ဟင်ညီစမညီဒီနေ့နေဝစားတောက်ပြောင်းတယ်ဘယ်လိုဖြစ်လားဒါဒီလိုပဲဖြစ်မယ်လေမင်းရနဲ့ဒီနေ့မတူနိုင်သလိုဒီနေ့နဲ့မနေ့ပြန်ပို့တော့မတူနိုင်သေးဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟဲ့ဒီနေ့ဆက်ပဲရရနေ့တွေပလေးစင်ပလေးစင်ဟမ်ဩမြန်မာလူပြောရမယ်ဆိုလက်ဆောင်ပြောလို့စတူးစံနေ့တော့ဝင်လာခဲ့နေ့စီရလဲဟဲ့အရက်နာထောင်းထောင်းတာနေရပဲဟုတ်ဒါရေးတော့ရှင်တော့တော့မဟုတ်ဘူးမြို့တက်ပြီးစီးပွားရေးကိစ္စပြောရဲဆိုတဲ့ခါကြတယ်အဲ့လိုအတော့စားလီပါလာပါပူပြီးလုဖြစ်တာဟေးတော်သားပါငရဲ့ရဲ့နေရာလေအရက်တော့ကိုခေါင်းစဉ်မျိုးစုံကြပြီးတောက်တယ်နော်နေရက်ကတော့ဖြစ်မှလဲငါ့ကိုရေးပေးမယ်လို့ပြောထားပြီးတော့ဟင်းမင်းကလည်းညာနေကြရင်ရေကူဖြတ်ပြီးဒီနေ့ပေါ့မယ်ဟုတ်ကူပြောဟဲ့အင်းကအမင်းရှိတယ်ဟိုးစီကူတော့ပူနေနားပေါ်ပြီးတော့ဖြစ်သေးတယ်ဟဲ့နမူးငယူနေဟာလေနေမနဲ့လိုက်အောင်ကိုရဲရဲလို့နဲ့ဟာအစ်စ်လာပြီငါသမီးတို့ပြန်ငါသမီးနဲ့နေနေရကျူလို့တန်လို့လားဟဲ့ဟမ်ဒီရလေကြာမတူလို့ဆိုတော့လက်ခံပါလေရောက်တဲ့မိမကိုမပြောင်းဆိုတော့မရှိပါဘူးကွာရုပ်တမာကောင်ကဖားရခားနဲ့မိမချမ်းသားတွေအဲငါတို့ကမင်းဟုတ်တယ်လေအဲမင်းကိုပြောနေတာမင်းမစော်ကားနေဘူးဒီမကြီးကျုပ်မေမစော်ကားပါနဲ့ဗျကျုပ်ဒီကိုလာတာကျုပ်ချစ်သူကိုကျုပ်လက်ဆောင်လာပေးတာဟမ်你那都沒啊聽你到啦你要啦好好好你要我你要我你要我我你要都悠悠給啦啊就笑不要你啊沒說不要嘛咧你那個氣度裡面你沒事吧睡的真的沒事的來你到要了說他沒你你給我叫他啦對對對你給我叫他啦咧啊莫莫吧我怎麼樣你你不要哭啊ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဟဲ့ငယ်ရဲ့နင်တို့အမျိုးအလေးရွှေတစင်စာမပြောနဲ့မကြီးသေးမဲ့လေးတပိတ်သာပေါ့ရဲ့ချင်းနဲ့ကိုဝန်တိုင်းကကောင်းမို့လို့လားဟဲ့ဟာစော်ကားလိုက်တာစော်ကားလိုက်တာဒီမကြီးနော်ရွှေတစင်စာမြားတစင်စာနေတော့လည်းညားကြရွှေနဲ့ကျူတော့သဘောတူမှာလားမှန်လေနင်တို့လိုအမျိုးအလေးဟာဒီငါသမီးလေးကိုလေရွှေတစင်စာမြားတစင်စာနဲ့တင်တောင်းမယ်ဆိုလို့ရတော့ငါသမီးလေးကိုဟိုအိမ်မော်ကပရင်းပေါက်ကနေညှော်ခိုင်းလိုက်မယ်ညှော်ခိုင်းလိုက်မယ်သမီးညီလေးဘေးကိုလေညောင်ရောဖြစ်အောင်တက်ပြောတာပရင်းပေါက်ကတက်ပြောဖေးပရင်းပေါက်ကဆိုတိတ်တယ်အိမ်ခေါင်းမိုးကတက်ပြောခိုင်းလိုက်တော့ရကြတယ်ဆိုရွှေတစင်စာမြားတစင်စာလာတောင်းမယ်အကြီးအကဲကမကြီးသေးတဲ့တပိတ်တက်လက်ဆောင်လာတယ်ဟာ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 မမေအမေဝယ်ခိုင်းမယ်ဝယ်ခိုင်းဖြစ်မယ်ဝယ်ခိုင်းမမုန်းနေရောကာတော့တော့ပါဘာတွေလုပ်နေလဲတော့အလုံးလုံးနေအေးတော့နေဟိုတနေ့ကခုံကြီးအကြောင်းကတွေ့ရတယ်ဘာရင်တော့မှရထားကြီးခုံနေတယ်လို့ပဲဟာဒုံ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 နဲ့ကိုခန်းစားနေတာအာရခံစားရတယ်ဟာ။တမ်းမြက်လုံးမဲ့ပါလေ။ငါနဲ့တော့သိမတူဘူး။ဦးလေး။စိတ်တက်ကတော့ရှင်းတဲ့တူပါနော်။သူရဲ့တရဲ့လက်ရဲ့ဆဲရဲ့မြင်နေ။အဲ့ဆဲကိုကျမမုန်းတာ။အဲ့ဆဲကြီးကိုမုန်းတာ။တက်လေလေကြီးကုန်ပါပြီလားလေး။တွေ့ဝိုက်ပြီးတော့တိုက်ခိုက်နေပါလေ။ငါသားကိုလူလိမ္မာလေးဖြစ်သွားပါလေ။
我说嘛，进来的，弟弟没进来的。我他妈哈，没家没路了，没家，没毕业，他对路了，他没考研了，他苦都说来着。你过来，起码管了没？我想要你，没搞。我今天里头来不比你啊，谁啊？ 第三个啦，阿哥，阿准妈，好的，阿王的，飞哥没有上，李峰没讲，嗯，是不？第三个哦，阿老嘞，今天我准妈回来，啊，对哦，第三个的时间，今天阿拉不包饭了，阿哥，没有了，今天大家夫妻俩别离不了，要三两顿的，我没有，哪里路过哎，干嘛你回来了？对，毕业，谁奶奶进来？哎呀，今年回来，对，苏爸你来了。 是吧？连你话的就明白了，对不对？啊，我办你的，大爷，我对我这边，别提了，阿龙讲了。啊，没人能这样子讲了，我老早我不话。讲你的，我办嘛你猜？我别都忘了。哦，办嘛你都不懂我，没有话，那不老的说了。啊，就那公公的说了。那公公，那是你们那个别人不老样。那是，俺不能说。啊？那公公的那个不要回来的，爹要俺们那个兄妹。啊，我的三个老家的六百个，好几年那点事，爹算一将来，不差一个，那种地方他妈些的。 你怎么三个跑路这种事了？我那第六个上冲了，棉花都扛不着。上冲了，那是没得了。还有二十三万六匹五五啊，上冲了，那就六匹的。哎，二十三万没毛，多东西。哎，啊，一个单面的那边的，我西瓜皮的西瓜片的，我拿多的。给他一斤呗，好不好？好好好。哎，你。好嘞，啊，你们生意人家讲的嘛？棉花的，你们西瓜的，那个，你棉花的，咱们吃不吗？ 不要跟我表示过了，你骂我表，怎么样？别了，表示过了嘛这些，我表扬你，还在表扬你，表扬我表示嘛，表扬嘛，谁来着？可不得上我表了嘛？哎，那你挨着表扬的，我要是表扬，就在咱们表扬，你们都是没有的地方了。好了，不要再，别，没事的，我们都是好，别，我们来干嘛？别，别，好，不可能吧？ 我没弄一件衣服，我那个今天把大爷，我想弄件的表里了哇，我对俺那天的材料洗的，没大爷。喂，我那个朋友叫我追过来，哎，注意了。哦，哎，放假我都没来，哎，我追了那天才找到，这个是你的表皮的，大爷。喂。喂。 没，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 没
အရင်စိတ်ရိုးနေစဉ်အဲ့ဒီမှာဓာတ်နဲ့ပိုင်းတယ်အမလီငါသားဟာအရင်စိတ်မျိုးဝေးကြမလို့တော့အရင်ဘုန်းကလည်းမဟုတ်ပေါ့လေသားရယ်ဒီလောက်ရွှေမဲ့ငွေပဲတဲ့စိတ်ဦးရဲ့တမီးကိုညချာညိုငါသားမက်ဆီယံမလို့ပါဘူးဘုန်းကကြီးကမတူတော့ပါဘူးသားရယ်အမေဘာဖြစ်လို့မမက်ရမှာလဲ तू ကကျုပ်ရဲ့ငယ်ချင်းလေးပြသူ့မမက်ကျုပ်ဒီတက်မိမမယူတော့ဘူးဗျာငါသားကညချာညိုမှာညချာညိုပဲလားဟုတ်တယ်လေကဲဒါဆိုရင်လေသူတို့လိုချင်တဲ့ရွှေတစ္စာမြတ်တစ္စာဟဲ့ရရွှေငါပယ်ရှင်တစ်ထင်းမှရတင်တောင်းပဲလို့ပြောလိုက်စမ်းနေဖန်ကျရင်သူတို့ရအောင်မပြောပွင့်နဲ့ရွှေလက်မနဲ့ဖောက်ပဲလို့ပြောလိုက်ဟေးမင်းကဘယ်လို
တကယ်ပေါ့ငါသားလေးအတွက်အမေအခုပြေဆုံးလုပ်ပြရမှာပေါ့သားရေဝမ်းသာနေတော့ဗျာအဲ့တော့သူပြေးပြောလိုက်ဦးမေကိုပြတာဖယားရှိဖို့ဟာဖယားရှိဖို့ဟာတန်ခါရှိဖို့ဟာရှိဖို့ပြီးတခါလားရောရင်းရောနေရောရင်းများကိုထိတ်ထားပြီးတော့ဘာလို့လဲဖိတိမတ်လို့ရှိနေချိန်နေအဲရောရင်းရောရှိဥထိတ်ထားပြီးတော့ကံကြီးအရွယ်နေလက်စည်းတွေမှာဟာဟာဒီမှာလက်စည်းနဲ့ဘာလို့ငါမြောင်းတော့လေးအားပြရတယ်ငါကုန်တဲ့ကြီးလာကလေးစိတ်တို့တာငရေအမအပြင်းရောဘာလို့ငရေရှောက်ဘာနာမည်အင်းကိုဘောသူ့နာမည်ငရေကြီးအမဘိုးဘူးလူဘယ်မဲ့အင်းကိုငရေပဲမခေါ်နေလားတို့ဘိုးလူသူ့နာမည်ဒီကျေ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 မောင်ရဲတို့ကလေးလေဒီဘက်ကလေပိုင်ရှင်မဆေဥရိတမိလာခညာညာကြီးညိုညာညာညိုအဲလူငယ်တို့ဘာသာဘာဝချစ်ခေဆုံးမဲ့မေတ္တာမြတ်နိုးနိုးဟောဟောဟောချီးလက်တာလူရင်းတို့ရှိတော့ပါအဲလူရင်းတို့ရှိပြောရမယ်ဆိုရင်ဒီကရောတာတကချစ်တစင်သာညာတစင်သာအိမ်ဆောင်မီးကြောင့်နဲ့တင်ထောင်ကျေတော့တော့ဟောကျေတော့ပါဘာလဲဒီတောင်းပါပါလေညာကျေတော့ပါဒီကရိုးတမိဘက်ကလေလက်ခံပေးလိုက်ပါလို့အဲ့ဒါဘာလဲဟောတော့ကျနေကြသားမအောင်ကျမပြောပြစေအောင်ဒီမှာဘာကြီးမရှိခဲ့ကျမတမိကိုဘယ်နည်းနဲ့မှသဘောမတူနိုင်ပါဘူးဟုတ်တယ်ยีลียีลีบลูပြောလိုက်တာလေชวยတစင်းစားမြတ်တစင်းစားတင်တော့ရင်မြတ်ချက်တွေ့တော့လို့မဆိုဟုတ်တယ်ဟုတ်တယ်ဟာအရင်တော့အဲ့လိုရည်နေထားတာဘယ်နဲ့လက်လုံးလက်စားငစင်းတယ်မအတွင်းပစ္စည်းတွေလည်းတင်တောင်းမယ်အင်းတဆောင်မီးတစ်ယောက်နဲ့လည်းထားမယ်ဆိုတော့ငါအော်လို့လို့မချုံဘူးမချုံဘူးဟာမမောက်ဦးရဲ့မမောက်မယုံဆိုလည်းလက်တွေ့ပြပါမယ်သာဟုတ်ပြောစမ်းပါဟိုလိုဒီမှာကြည်တော်မောက်ကြီးကျမသားနဲ့မမတို့သမီးနဲ့ပေးစားမယ်ဆိုရင်ကျမဟိုင်းရွာထဲမှာကြီးကြီးကျယ်ကျယ်ထန်းထွန်းနော်နော်မင်္ဂလာကိုဆောင်ပေးဦးပါဟုတ်ရလေညကြညိုလေးကိုလည်းလေစိန်စီပြီးတော့ညရန်လိုက်ဦးပါပြီးတော့သူတို့ညက်ပြတ်တိုက်ကိုလေရွာထဲမှာအကြီးကြီးဆောက်ပေးပြီးတော့ကားတစ်စီးပါဝယ်ပေးဦးပါဒီမှာနာလေးစိန်ညီငါသမီးတို့လေစိန်စီပြီးညပဲချက်ချင်းတပင်းနိုင်ညနန်းနဲ့ထားထားညီလိုငစိမ့်တယ်မချမ်းသာလာတော့ငါအောင်နေတာငါအောင်နေတာငါသမီးတို့လေအတွင်းပစ္စည်းတွေနဲ့လည်းတင်တောင်းမယ်ဆိုတော့ဟိုပုံမြင်ထဲရလို့လေငါဘိုက်ထဲမှာဟိုလိုတားရသလဲတော့များညီရထားသလားဟမ်ဟိုညစ်ချေပေါက်တယ်ဆိုတာရောဟုတ်ရဲ့လားရေဟမ်ဟိုရွာထဲကလူတွေမျိုးကြတယ်လို့လေဟိုရွာဦးเจ้าမှာဟိုပွဲသားလို့လို့အထင်းလို့လို့ကောင်းညစ်ညူစားချူစားနေတယ်ဆိုဟာအရသမားအမေရအချူစရာရေခဏလူကလည်းရဟဲ့ငါရွာထဲကပြောတာကိုပြောတာပါမရရည်လားကျောင်းကဘာမှမပြောရဘူးခင်ဗျားသူများလည်းဘာမှမပြောဘူးပြောလိုက်ပါလဘာဝလိုက်တာရွာအပြင်မှာလေဆန်ဆဲရေတော့လေချောင်းလေးမြောင်းလေးပတ်စင်းနေလေလေးသုံးလေးကိုပိုင်တာသူတို့ကသူတို့မြေပိုင်ရှင်ရပိုင်ဆဲဘုံရမြင့်နေတာမလေသူတို့သမီးကဘာနဲ့ထူတာမှလို့လေငါသားရေသူတို့သမီးမင်းစမ်းမှာတန်းချက်နေစမ်းမှာလေ
အမေသူများကိုပဲပြစ်တင်မနေနဲ့ဇွာတဲ့လူတွေပြောသလိုမျိုးဘုန်းကြီးကျောင်းမှာတွေ့ခဲ့တဲ့လူကြီးနဲ့စုံမအမေချမ်းသာလားဆိုတာတကယ်လားဟဲ့ဇွာမျိုးနဲ့ရှောက်ယုံနေတာအမေတွေ့တာလည်းယုံတာမှာဒီမှာကိုရှိမှာကိုစားရတာပါလူတွေကနံပါတ်ကောက်ကောက်ရှောက်ပြောနေတာတားနဲ့အမေနဲ့မရှိတော့မှာတေရတော့လေမနေ့လူမနေ့ခွဲမခံငါသားရဲ့အဲ့တော်လေးဒီမှာမေအမေဝေးပါပြီရှောက်ပြောနေတယ်အမေကိုကြုံမိတယ်အဲ့ဒီလူကြီးဒီရွာကိုရောက်မှရုပ်ပြည်ကြီးချမ်းသာလာလဲဆိုတော့တကယ်လားဘွာလေးတာဟိုအမေမညာတော့ပါဦးတားရဲ့ဟိုအမေရုပ်ပြည်ကြီးအခုလိုကြီးပွားသွားတယ်ဆာကိုပေါက်ကျဲရဲ့အထောက်ပံ့တွေအများကြီးပါတယ်တားရဲ့အမေပုံမှန်လေးပဲပြောတော့မယ်တားရဲ့ကိုပေါက်ကျဲရဲ့လေဟိုတားကမမွေးခင်ကမိရဲ့ငယ်ချစ်ဦးတားရဲ့ဟိုမနက်ကြွရနေတာဟဲ့ကိုပေါက်ချိုင်းဆိုတာတားရဲ့တော်တော်ဆက်ဆက်ကောင်းလိုက်တာကျော်ရဲကလူတွေပြောလို့လိုမျိုးဒီရောလာတဲ့တထဲတွေပွဲစားနေမှာတည်းကအမေကချူစားမြူစားနေအချူစရားပါကြီးတဲ့ဟာချက်မကောင်းလိုက်တာဗျာဟာမေအဲ့လိုမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးဟဲ့ကိုမတဲဆိုတာတော်ပြီဘာဆက်မပြောနဲ့ကျော်မေကျောင်းမှာအဖေရှိတယ်။အဲ့ဒီအဖေတည်သွားပြီ။အဖေကဘယ်မှာတွဲမှာအစားမတော့နိုင်ဘူး။အမေနဲ့အဲ့လူကပစိန်တော့ပါရီကပြေကပြေကကျောင်းပင်ထဲမှာအစားမတော့နိုင်ဘူး။ငွေတက်ကြည့်ကြည့်။စိတ်ညစ်တယ်။ဒီလိုကိစ္စမျိုးဆိုဆက်တိုင်းလက်အောင်ဆင်းရမှာ။ကျောင်းမေးတော့ဆင်းဆက်မတိုးနဲ့တော့သူကြည့်ကမှာမဟုတ်ဘူး။တခုခုထတ်ကြလို့တော့အဲ့ဒီလူရောအတက်ပဲကျောင်းဒီမှာပြောပါမယ်။ဒီမှာပြောပါမယ်။ဘုရားတော်။ဘုရားတော်။ဒီကဘုရား။ဒီကဘု။လောကတော့ကိုမချိလက်ဘူး။အဲ့ဒါဖြစ်နေတယ်။ဒါပဲ။ဟာ။ဟဲ့။ဘုံမမြတ်တယ်။အပြည့်ရှိမော။ဟမ်။အမှုရင်းနဲ့ကအကြမ်းတီးတော့။ဆက်ကြလို့။ခဏနေပါ။နည်းနည်းပါသွားပြတယ်ရှိ။ဒါနဲ့တနေရာလိုက်ခဲ့။လိုက်ပါဦး။ဒီတော့လာရမယ်လားဟာမရေဆိုတဲ့ကောင်အရက်တော့မထူးဆန်းဘူးနေမေရမလူကြီးတဲ့မင်းနဲ့နော်စကားပြောမညီတာထူးဆန်းတယ်ဒီမှာနင်းသားအရက်ပြက်လို့ရှင်လေငါငါမေရင်ဆိုင်ရဲတယ်ဟဲ့ဒီငေါ့ချစ်တဲ့သားပြောတယ်နင်းအရက်လည်းမဖြက်ဘူးဒီငေါ့ချစ်တယ်ဆိုအလကားပဲဟာလကားရတော့တော့မဟုတ်ဘူးစိတ်ညစ်လို့နော်ငါတို့သားအမိကိုတရွာလုံးကနေတော့အမေရောဆော့ကားတော့ထိုင်လာလို့အရက်တော့တာ။အော်မထူပါဘူးလား။နေခုတစ်ခါကနေလိုက်ကြည့်။ဟဲ့။ဟေး။ဟာမလိုက်ဘူးလား။မလိုက်ဘူး။လိုက်ကြည့်ဟာ။မလိုက်ဘူးလေ။ဘာလို့မလိုက်ဘူးလဲ။ဘာကြောင့်မဟုတ်ဘူး။ဆော့ထားတယ်။ဘယ်တော့ကြောင့်လဲပြောပြမယ်။ကြောင့်မလဲလုံးဝသဘောမတူပါဘူး။ဒါမှပြန်မလို့။လိုက်ရအောင်။ဟာမလိုက်လိုက်ကြည့်။ကြောင့်တော့ဘာလို့ခေါ်တာဘာလို့လဲ။အိုးသေချင်လို့။ဒီ။နင်ကဘာထိုးတယ်ဟာလား။နေလုံးအရက်ကမောင်းလေ။ငါကချစ်တဲ့အင်း။မောင်းတာမောင်းမယ်။ညမောင်းတယ်။သမားတို့ကျလို့ဟဲ့ဘင်းကပုံလေးကကြည့်ရအောင်အကြည့်လို့လက်စီမရောက်ပါဘာဟမ်ဟဲ့ဟော်ကိုပေါင်းချမ်းရောက်နေတာ
ชาลีจกกูไม่ติดอ่ะไม่รู้เปียจกกูคุณน่ะสึกาပြောနေပြီးတော့အခုလည်းကျိမ်းမလို့လည်းတွင်းငန်းဝင်ပါတယ်တပြမဲချက်ပါရွာလေးရောက်ကြပြီဘာလဲမပါတူဘူးဟာထုတ်တယ်ထုတ်တယ်ခင်ဗျာမိသားစုနဲ့ပတ်သက်ပြီးထုတ်တယ် ကျွန်တော်အပြစ်တွေပဲကိုပေါ်ထင်တယ်ကျွန်တော်မိုက်တွင်းနဲ့ခဲ့တယ်ကျွန်တော်မလေးရောက်လို့ဒါလေးစိန်တော့ဒါမျိုးစော်ကားခန့်နေရတာကျုပ်ရကျုပ်ဘာသူပဲဝါဆိုတာကိုတွေ့ပါလို့တည်သွားပွင့်ပြောပလိုက်ချင်တယ်ကျုပ်တားကျုပ်မရနိုင်လေကျုပ်ပေါ်ထင်နေနေချင်းနေပြကိုပေါ်ထင်ခင်ဗျားဒီဝါကမှာပြကျုပ်ကိုတတ်နိုင်တော့လားကိုမိပါဘူး အငူလွေတော့အဆက်ချက်တွေကိုပေါက်ကြရခင်ဗျားရဲ့အကူတို့မိစရာလဲတော်တော်ကြီးမာတာဘူးဗျာခင်ဗျားအခုလိုခန်းစားနေရတာကြောက်မကြည့်ရဖူးလျာဒီလိုလို့ဗျာကြောက်ရွာရဲသွားတယ်ခင်ဗျားတို့မိသားစုအတွေ့အဖြစ်ပြက်တွေကိုကျွန်တော်တကြီးကိုဖွင့်ပြောမယ်ဟုတ်ဗျာတေရွာတို့အကုန်လုံးပြောင်းဖွင့်ပြောမယ်ဗျာဘယ်လိုဖြစ်ပါမလားဖြစ်ပါလေဗျာအခုမှကြောက်စားစမ်းမလာပါ ရာစမ်းပါဗျာဟာဟိုဆိုင်ဆိုင်ဆိုင်ဘောကြီးတန်းရဲ့ရာစီမင်းတို့ဘယ်လိုဒီရွာရောက်နေတာတို့ဆရာကြီးဒီရွာရောက်နေတဲ့ကြားလို့ကျွန်တော်လာထွက်ပါဆရာကြီးဟုတ်တယ်ဆရာကြီးဟုတ်ပါဆရာကြီးမန္တာလည်းကွာဟိုဆရာကြီးကျွန်တော်ဘာကူညီပေးရမလဲဆရာကြီးအမလို့တော့ပါဟွာတဲ့တည်းကြီးကုန်ကြီးပဲဟာနေတော့ကွာငါရွာထဲခဏသွားအောင်မလို့ဟိုကျွန်တော်လောက်ရပါဆရာကြီးဆရာကြီးလက်ခက်ကွာလာလာ ဘာတော့တာရွှန်ချင်းရတယ်လူကြားခဲ့နေပြီလားငါတရရနေကိုယ်ရဲ့အမိတော်လာလေးစိန်အခုရွာဦးเจ้าမှာရောက်နေဦးပေါက်ချမ်းတယ်အမေတို့ထင်တယ်မဟုတ်ဘူးဟင်သူတို့ကငယ်ချင်းငယ်များပြီးတယ်ငယ်ချင်းငယ်များပြီးဟုတ်တယ်အဲဟုတ်လို့လာငါသားရဲ့ကိုယ်ရဲ့မမွေးခင်ကဥပေါက်ချမ်းထောင်ကြတော့ဒေါ်လာလေးစိန်ကရှက်လို့သူ့ပြေးပြီးလို့ညာပြောတာဟာတဲ့ဟုတ်တော့ဟဲ့ဟဲ့သမီး ရတယ်ညောသမီးရေဟာလားအလုပ်ချင်တာလေအကုန်လုံးလွယ်ကုန်ပြီသမီးကမှားကုန်ပြီအဲအားလုံးဖြစ်ကုန်မယ်နေတယ်ပြောနေတာဒီလိုမှိုင်းဥပောက်ချမ်းညောသမီးငယ်လေးငယ်များတွေကြီးတယ်အဲ့ဆိုငရဲ့ငရဲ့ရအောင်ငရဲ့ဥပောက်ချမ်းစားပါတော့ဟောထားတာဟုတ်ပြီငရဲ့ကသူ့အဖေကိုအဖေမမသိဘူးလေဗျာအခုတော့
ငါလူကြီးတွေမှာပူပေါက်ချမ်းတွေတော်တာနေတယ်။အိမ်မှာလုံးပြီးတော့ပြန်ကောင်းတော့ဝင်လို့ရတယ်။ဟဲ့အဲ့ဒါဆိုကောင်းတာပေါ့။ဒီငလာကလေးလေးငလာရှိတာပေါ့ဟုတ်ပါ့။အေးအေးမင်းလာကိစ္စအမလေးသမီးလေးရတယ်လေ။ယရနာရှိတာယရနာစုငလာရှိတာငလာစုတာပေါ့ငါသမီးရဲ့။ဟုတ်ပါ့။မဆောက်လိုက်ကြမင်း။အော်မုံနေရနဲ့လာပြီလေ။ငါတို့ကမိသားစုဝင်နေဆိုတာ။ဘာသူဘာသားတွေဖြစ်မှာဖြစ်မှာပေါ့။ပြီးတော့သားကိုလည်းအပြစ်ပေးဖို့ဆိုတာ။အဲ့တော့ဟာဘာလူကြီးတွေအိမ်သွားပြီးတော့သူတို့အဖြစ်မှမို့ဝန်ခံလိုက်ကြပါ။အားမလိုက်ပြော။ချစ်ပါမလားကိုကိုကျေး။သာတိစေတနာတော်လေးပဲ။ဒီမစင်းမလားရဲပုံလေးစိတ်တွေတိတ်လေးတော့ကိုကိုကျေး။哦媽咪啊媽咪啊。啊。爺爺。媽咪我來下了啊過。哦媽呀地嘛掉了那高呢啦。啊哭起了所以媽也沒來高你了比。哎別把這個。哎弄弄弄媽給你了過。你媽咪地嘛掉了洗了咧。我媽咪的內面記的過你媽都一把掉了那你給的。啊。OK。我就要記了咧。ကျောင်းလာရဲဆိုပြီးအဲ့လူကြီးကဝိုင်းဖန်ကိုဘလို့ဆိုပြီးတူတူတူနဲ့ပြောနေကြတယ်။မိုက်ကျဲလိုက်တဲ့ခွေးဟဲ့ဟဲ့မင်းကလည်းလာ။ဘယ်လိုဆိုပြည်တာ။ကျုပ်ဒေါသအရင်ခွက်နေတယ်နော်။ဒီဒီမှာလူတတ်ချင်နေတယ်။ပထမဆုံးအတောင်းကခပြပြတော့တယ်။ဟဲ့ဟဲ့ဟဲ့ဟာဒီစလေးမမလို့နော်ဟဲ့ဆိုလို့ငါရဲဖို့ပြရ။ဟဲ့ဟဲ့ဟဲ့ဒီပေါ်မှာပြောအမှန်ကိုအမှန်တိုင်းဝင်ခါတာမင်္ဂလာတရားတော်နဲ့တော့ကြီးပါတယ်ဟာဒီကိစ္စကငါတို့ငြင်းချမ်းသွားတော့မှာပါလာမလိုက်ခဲ့ပါလားလေဒီကိစ္စကိနေလို့ပါဘယ်နဲ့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 ကိနေလ
你这么远的，你来这边的，你这么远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 的，
Thank you.